စကြရအောင်ယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာဂောဇာတက္ကရေ1368ခုနှစ်တဇောင်းမုံလဇန်12ရက်နေ့ညရန်ကုန်တိုင်းဗဟံမြို့နယ်ရွှေဘုံဘုရားကြီးအနီး၌တည်ရှိသောမင်္ဂလာဇေဓမ္မယုံကြီးအတွင်း၌မင်္ဂလာဇေဇေသူဇေသားများ၏အကျဉ်း20မြောက်စုပေါင်းမဟာဘုံကထေအောင်ဝဲအတွက်ဆင်ကျင်းပပူဇော်အပ်သောဓမ္မသဘင်ဝဲဟောကြားအပ်သောအင်္ဂုတ္တပါဠိတော်သဗ္ဗရိသဒါနသုတ်တံကိုအခြေခံတန်စာဆင်ဟောကြားအပ်သောသူတော်ကောင်းတို့ရဲ့မူငါချက်အမိရသောတရားတော်ပရိသတ်ရဲ့ဗာတရားနဲ့သူတော်ကောင်းတို့ရဲ့မူငါချက်ဆိုတာတခြားနေရာမှာသုံးတဲ့မူငါချက်မဟုတ်ပါဘူးအလူဒါနပြုလုပ်ကြတဲ့အခါမှာစန္ဒမူနာယူထိုက်တဲ့မူငါချက်ကိုဒီကနေ့ကထေလူတော်ကျောင်းနဲ့တွေ့ပါပြီးတော့တို့တက္ကရာမများကိုဓမ္မဒါနပြုပါမယ်။ဒါကြောင့်တရားတော်ကိုမဟောကြားမီမလာကြားမီမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောတာသဗ္ဗညုမြတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်ကြရအောင်။အလုံးခိတခဏညီသက်စွာနေထိုင်ပြီးတော့လောလေးတိချီမြတ်တော်လေးတိချရုပ်ဘပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ခုံတော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ရုပ်ဘပူဇော်ပေးပါမယ်ဣနုဝါအာနန္ဒသောဗံတိတံသဗ္ဗကန္တောနံဣန္ဒကံတဏ္ဏမမဟံဣတိနာသစ္စာဝစိနာဒုခိတာဟွန္တုတာတောဣန္ဒဝါအာနန္ဒောဗံဓမ္မေတံဓမ္မတိတံကန္တိတံသဗ္ဗကန္တာနံဣန္ဒကံတဏ္ဏမမဟံဣတိနာသစ္စာဝစိနာဒုခိတာဟွန္တုတာတောဗန္တိဘုံတော်ဆက်ရှိရန်လုံးနေ၍ကိုယ်သိတင်ထလုံးမြင့်မြတ်တော်မူပေသောအရှင်မြတ်ဖရာဒီအရှင်မြတ်ဖရာဤအာနန္ဒဘုမြောင်တင်ရှုမြင်မဝါအမယနိုင်သောမျက်နာတော်အပြင်သည်ဣနုဝါအာကဝေဟင်ထက်ကောင်းခင်မေမောင်းနေလေသံယုံနံသောတာယောဝတိဝင်ဝေလာမင်းကြီးကဲ့သို့သောဗံဘုသူမြင်သူရှုသူအာသာအသာမပြေတင့်တယ်လပတော်မူပါပေသည်ဖရာဣနုဝါအာနန္ဒသောဗံသောတာယောယိဖြူဝေထေဝင်ဝေလာမင်းကြီးတမယယိယဝေကောင်းလာပါသောမျက်နာတော်ဖြင့်လေရှိတော်မူပါပေထသောဓမ္မေတံတရားကြောခိုင်ထုံထိုင်ထိုင်နှင့်
ยายใจในตัวนั้นรู้อภังโกเลนิกาอุลัมยายินจีอาสมารมุเบธาโตธรรมะดีตะกังเวลุเชญญ์จุบเววินยีลูเชนตะไดยะไดเป็นกะสาวินิยาโก ยะนะยะนะหุธัมมะโตทะกันติตังอสะเตยมะกะตะอังนิตะพะยะแลผิดโตมุวาปิถะโตอินะกังสิสิธัมมะธัมมะอุตุอะลุงสงโกติงจุงปายตะสุยะโตมุปิถะโต ดานายกังสิสิธัมมะธัมมะอุตุอะลุงสงโกติงจุงปายตะสุยะโตมุปิถะโตดานายกังสิสิธัมมะธัมมะอุตุอะลุงสงโกติงจุงปายตะสุยะโตอะหังธัมมะกะถาดีตะนาโกผุยชาหอมิสิกขะยิ จันสีอาถุพระยาตะบี้รอจนุติณมามิธรรมยงปะลินอุสีกาตระหงสวยสวยมิวปิละยินชีวุญญะคานิ่ยอะเจ็งเจ็งกระโดนายาบาโดติ ยัสวาพะยาอีเดนาทิสสาวุเสนาอีโตนุตังโพธุปยังฤห่มมาสวาปโยโซยาโตปะนามาทิสสาสกาจัง ตาเดอเตียชิกินสิกองวิญญาณกุณโฑติณตุรเสนเตียนาปริตตะบังตุติทุกขิตาอันตระเปี่ยวเปสีวาตะเลยะเสสะสวนลังวัมปันตะตาฉันตาจินสีจะกุณติหวนตุผิดจะบาสีกุณตะติ นิโรธาสะกุอิเสจินสิเสจินโกสิณบารุอิเสจินสวะโตเสจินอปองตุมาเนกินเวจะกุณติหวนตุผิดจะบาสีกุณตะติเนวยาสะอะทานุวาทาภิปะรานุวาทาภิ ดันดาภิทุกขติภิอสาสิกงตมกองตภิยปองโดมาเลกินเวจะกุณติหวนตุผิดจะบาสิกงตะติณีโตกาสะมะญุมะเมงตะโกสิญฤสุยิมะนังจองจาภูสุย โกจุญจินโตมะเลกินเวจะกุณติหวนตุผิดจะบาสีกุณตะติหวนตุยะคุสวะโตติสสะสะกะเนปุโลอะโตมิตตาเดสิงวาโตจังอะเฉยมะจาโกสีโกงาผิดโตมุนายจะบาสีกุณตะติ Hello, Chanda Dalu.
ထိုင်ပြီးတော့လာပါလူမကြပြင်မယ်ရှိတဲ့လူပဲအလိုလိုက်တာဟုတ်လားတရားနာတဲ့ပုဂ္ဂိုလ်တွေကဘယ်လောက်ပဲများများဒီလိုရာတွေကတရားနာပရိသတ်နေတယ်အဖြစ်လို့လဲဆိုတော့ဟိုဘက်မှာလည်းကိုတီးနေတယ်တောင်ကြီးမိဖို့များမွေသွားမယ်လူနဲ့ဟိုဘက်ကရောဒီဘက်ကရောနဲ့ကာမရဆိုးရင်တော့ဒီနေ့ကလည်းဂွေတောင်းနဲ့တိုးပြန်ပြီဟုတ်လားဂွေတောင်းလာတဲ့နေ့ဆိုရင်ကျုပ်တို့ကနည်းနည်းတော့ရှော့ပြရတယ်ဟ
ยินสีมานิเบกขเวตัปปุริตทานานิยินสีมานิเบกขเวตัปปุริตทานานิเบกขเวปริตตะนิวาจิตาจิตตมิโตตัปปุริตทานานิพะยะอะลองตุรังกองจีโตหลุรังยะเดเนียมาจินทงยะเดทานะก้องมุปุญีโตติ อีมานิขอเพียงสะอีงาမျိုးတို့ပါดีเนี่ยตุฏฐานရဲ့အစမှာဘုရားရှင်ဒီတိုင်းပဲမိတ်ပါတယ်ချက်သားချက်သမီးတို့เนี่ยဘုရားအလောင်းသူတော်ကောင်းကြီးတို့ဌာနကောင်းမှုပြုတဲ့နေရာမှာထားကြတဲ့မူငါမျိုးတို့ဒီအခုငါဘုရားရှင်ကိုတော့မြင်ကြတတ်တဲ့တော့ငါမျိုးတို့ပါดี พระอนันตุรกองนี้ด้วยทานะก้องหมู่ปุญญ์เนี่ยหมู่บรรณမျိုးทาเลยงามမျိုးทาเลยเนี่ยไอ้หมู่งามမျိုးก็บาเลยส่วนทัฏฐายทานันติติตักกิสสันทานันติติกาลีนะทานันติติอนุไกฏาสิทธโธทานันติติอัตถานิสสะปริสสะอนุปะหิสสะทานันติติ ပြိတ္တပါဠိရွတ်သွားတာလေအဲ့ဒီလိုမျိုးပါဠိလေးစင်ပြီးရွတ်သွားရင်လေအဲ့ဒီဘုန်းကြီးကိုကြားရင်မျက်စောင်းလေးထိုးခြင်းလားဘုန်းကြီးဘာလေးရှောက်ရွတ်နေမှန်းလည်းမသိဘူးဟုတ်လားဒါကဦးဇင်းတို့ကသုတ်တန်ဒေသနာမှာဒီတိုင်းရှိတယ်ဦးဇင်းတို့ပြောတဲ့ဇာတ်ကားတွေကသုတ်တန်ဒေသနာလာတဲ့အတိုင်းပြောတယ်ဆိုတာဒကာဓမ္မတွေအာယုံယူလို့ရအောင်ရွတ်ပြတာပါဟုတ်လားဘေကိုယ်တော်ဘလောက်ပဲတော်တော်
ဖျားကိုကင်းလို့မရပါဘူးဒါကြောင့်ဖျားဟောဒေသနာကိုဖျားဟောမှန်သိအောင်ပြောပြတာပါတလုံးမှမကြအောင်မြန်မာလူရှင်ပြီးမယ်ဟုတ်လားဟောရင်လောကတရားဒီကနေ့ခေတ္တအောင်ရှိစေသောဘုရားဖြစ်တော်မူသောကြတဲ့ဘုရားနောင်ကြီးတို့ဒီတဲ့ဒါနာကောင်းမှုပြုကြပြီဆိုရင်မူငါးချက်နဲ့ပြုခဲ့ကြပါတယ် အဲ့ဒီမူငါးချက်တွေမှာနံပါတ်1မူကဘာလဲဆိုရင်တတ္ထာယဒါနံဒီတိတဲ့ဘုရားလောင်းသူတော်ကောင်းတို့ဒါနာကောင်းမှုပြုရင်တတ္ထာဆိုတဲ့ယုံကြည်မှုနဲ့သာပြုကြပါတယ်ဘုရားလောင်းတွေဒါနာကောင်းမှုပြုရင်ဘာနဲ့ပြုလဲယုံကြည်မှုနဲ့ပဲပြုတယ်တဲ့တတ္ထာကိုမြန်မာပြန်ရင် ယုံကြည်မှုယုံကြည်မှုကိုဘာယုံကြည်တာလဲလို့မေးရင်ရှိပါဖះကိုယုံကြည်တာတတ္တာတရားကိုယုံကြည်တာတတ္တာသံဃာကိုယုံကြည်တာတတ္တာနောက်ထပ်မိမိပြုလုပ်လိုက်တဲ့ကောင်းမှုကုသိုလ်ကံတွေကမိမိရဲ့ဒီဘဝနဲ့ဘဝသံသရာမှာကောင်းကျိုးတွေပြန်ပြီးတော့ပြုစီရင်လဲလို့ယုံကြည်တာတတ္တာ မိမိကမြန်မကောင်းမှုအကုသိုလ်ကံတွေလွန်ကျူးခဲ့ပြုခဲ့မယ်ဆိုရင်မိမိပြုခဲ့တဲ့အဲ့ဒီမကောင်းမှုအကုသိုလ်ကံတွေကဒီဘဝနဲ့ဘဝသံသရာမှာမကောင်းကျိုးတွေဆိုးကျိုးတွေကိုပေးတယ်လို့ယုံကြည်တာတတ်တာဟုတ်တယ်မို့လားဘုရားဘာသာတို့ရဲ့ယုံကြည်မှုဆိုတာဖရာတရားတန်ခါဒီလောက်လေးနဲ့ရက်သွားရလားမင်းအခု မိမိပြုလိုက်တဲ့ကောင်းမှုကမိမိကိုကောင်းကျိုးကိုပြန်စီရင်ပေးတယ်
Mimi Bulaide, Magamuga, Mimigo, Magam Yuri, Longwa, Melopene, Yang Kanya, Mesore, Yonji Mu, Mishibula. Egamuga, Agudoga, Namure, Maleve, Naru Adwende, Kudu Ganga, Dalayen, Kudu Gango, Dalayen, Naru Yegova, Osali, Lu, Mianyan, Lu, No, Dambu, Tabiro, Nirai, Nirai, Duwa, On, Chuza, Yame, Sore, Kamadagada, Tama, Dichi, Editi, Tuama, Pisome, Hola, Yabayalo, Duro, Gangido, Tana Gomu, Bure, Niama, Breda. Dana, Swandana, Webshibit, Dingandana, Webshibit, Yondana, Webshibit, Sidana, Webshibit, Totagarama, Bangu, Duragoni, Omwes, Senate, Katin, Aludana, Webshibit, Tana, Gomu, Pedana, Gomu, Webshibit, Number Tip, Jungji Mut, Radiane, Bulo, Ludamare, Panabulo, Ludane, Reda, Yibuji Mula, Yiji. Along the Garama bound to the Roundi, a digger neat, a Ludana, Lenemaqua, Lumaniagula. Honey go Luyada, she there, Bayago, Luyada, she there. Who are then, dear, then, who are poet, dear Puego, Luyada, she there, Machimula. Now that Breda, who quenna, di quenna, or Luyada, Machimula. Okay, Lude, a Ludama, Breda, Nijara Garo, Kusi Gani, Mabila Yagula. Pido, Pila Yale. ปี้ไล่ยาบายักเกเนยะระดาตุงดาเนกังกายอโจโกปยัดตาเดยงจีหมุตระมะปาหุซอยปี้ยาดาดิชุ่มมะลาเมมะลาชุ่มเนอีรอปริตัยอลูกันอลูกันซอดากะเลยเวพะยาเนปัตตะดาชีเดเตยาเนปัตตะดาตังฆาเนปัตตะดาบ่ชีบูล่ะพะยาเตยาตังฆาเนปัตตะเนโดปริตัยกะตลอดมะมะกะยงจีเดตระเตยาดิมะปาหุล่ะ แกบริษัทพญาเตยตังฆาด้วยบ่ฮู้เบ้เนี่ยหุล่ะยกกั่วเทมาพาอั่วเดอะล่ะลั้นเปลี่ยนบ่อั่วเดยีอั่วเดมีอั่วเดซออลุขันยาโดบริษัทมาแท้ยาหุล่ะมันๆเปียวไอ้หลุแท้เดอะคาจ้ะတော့บลูคันซาเอออ๋องาโรอั่วบวชตาตระกองมูอั่วฐานะกองมูปิโกสิยินไปเดดีกองมูกังกางาโรอั่วกองจูไปมาเวหลุยงจีดาฮ้อเยล่ะยงจีดาล่ะไม่ยงจีหุล่ะ တော်တော်များများကလှူတော့လှူတယ်နော်လှူလိုက်တာပေးလိုက်တာကိုမေ့ပြီးတော့လေဖရာတရားတန်ခါဆိုရင်တော့စိတ်ထဲကကျေနပ်ပြီမဲ့ကိုကြီးတကြီးတွေခွဲလာလို့ရှင်ပရိသတ်ကြီးအဲ့ဒီနေရာမှာယုံကြည်မှုတရားပါရဲ့လားမပါရင်ဘာသူရှုံးမလဲကိုပဲရှုံးမယ်မပေးဘဲနေလို့ရလားသိတော်သွားအောင်မယ်ဟုတ်လားနောက်လက်မှတ်ထိုးမပေးတော့အဲ့တော့ပရိသတ်ယုံကြည်မှုတရားတရားဆိုတာဖရာတရားတန်ခါအပေါ်မှာလည်းပဲအလှူခံပုဂ္ဂိုလ်လို
ခွေးတောင်ပါတယ်အဲ့တော့ခွေးဘုံတော်ပြိတ္တကြီးဩဒီခွေးလေးစားနေတယ်ဒီခွေးလေးစားနေတာကိုငါကုသိုလ်ရအောင်ကြွေးအောင်ပါပဲသူ့ကိုကြွေးတဲ့အတွက်ဒီကုသိုလ်ငါရမှာပဲလို့ကိုပြုတဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်ရင်အဲ့ဒီကုံလေးမှာပြိတ္တအကျိုးဟာနေပါမလားနေပါဘူးမနေဘူးဒီတော့ခွေးတကောင်ဘုံတော်မှာတရားတရားရှိရှိနဲ့ကြွေးတဲ့တယ်ဆိုရင်အလူကံပုဂ္ဂိုလ်လို့သဘောထားတတ်တယ်ဆိ
ပုဂ္ဂိုလ်အိမ်ရှိကြွားလာတယ်လို့အောင်းမိပြီးတော့ကြည်ကြည်နက်နက်ပဲပြီးလိုက်ဟုတ်လားအဲ့ဒါမကြည်မနက်နဲ့ပြီးရင်ဘယ်သူရှုံးမလဲကိုရှုံးမယ်ဒါကြောင့်အလူခံလို့စိတ်ထဲမှာသဘောထားလိုက်တာနဲ့တပြိုင်တည်းမိမိတို့လူကိုလူရတဲ့အလူရှိတယ်မလူမနေရလူရတဲ့အလူလည်းရှိတယ်မလူချင်းလူချင်းနဲ့လူရတာလည်းမရှိဘူးလားဘုရားကောင်းတို့မှာအဲ့ဒီစိတ်မျိုးမရှိဘူးလေဘာကိုပဲလူလူဘုရားကောင်းတို့ဟာဘုရားတရားတန်ခါဆိုရင်ယန္တမြတ်သုံးပါးရဲ့ခုံကိုအာယုံပြုလိုက်တယ်ဘုရားတရားတန်ခါယန္တမြတ်သုံးပါးအလူခံပုဂ္ဂိုလ်မဟုတ်ဘူးဆိုရင်လည်းကံနဲ့ကံရဲ့အကျိုးကိုအာယုံပြုပြီးတော့မှလှူလိုက်တယ်တဲ့ဘုရားလောင်းသူတော်ကောင်းတို့ရဲ့ဌာနကောင်းမှုပြုတဲ့နေရာမှာအာနာလို့လှူတာမျိုးကြောက်လို့လှူတာမျိုးမလှူလို့ရှင်စိတ်ဆိုးလို့စိတ်ဆိုးမှကြောက်လို့လှူတာမျိုးတွေမပါဘူးတဲ့ပါသလားသူပရိသတ်ပါလားမပါဘူးတခါတခါမှကြောက်ပြီးတော့လှူရတာလည်းရှိတယ်တခါတခါကြတော့နောက်အဆင်မပြေမှကြောက်လို့လှူရတာရှိတယ်တခါတခါကြတော့အဆင်ပြေအောင်လို့လည်းလှူရတာရှိတယ်အဲ့ဒီပုံကိုယ်တွေသူတော်ကောင်းတို့ရဲ့မူငါးချက်နဲ့ညီပါမလားမညီအဲ့ဒီဒါနကောင်းမှုကအကျိုးရတဲ့သလောက်ရပါမလား
အဲ့ပြိတ္တအဲ့ဒါအရေးကြီးတယ်လှူပြီဆိုတဲ့ကတေချာတာကတော့ကိုယ်ပိုင်နဲ့ငွေကြီးဥစ္စာကိုမပေးနိုင်ရဘူးလားပေးနိုင်ရပြီတော့အကျိုးမရှိဘူးဆိုရင်ဘယ်သူရှုံးမလဲအဲကြောင့်ပြိတ္တတွေဌာနကောင်းမှုပြုရင်အခုကထင်းအလှလို့အလှမျိုးကနေပြီးတော့ဘာကြီးညာကြီးဟိုကြီးဒီကြီးပေးကြံပေးရပါစေလှူတိုင်းလှူတိုင်းမှာယန္တာသုံးပါးနဲ့ဆိုင်ယန္တာသုံးပါးကိုအာယုံပြုလိုက်ယန္တာသုံးပါးနဲ့မဆိုင
ဲ့လမ်းစဉ်ထဲမှာပါမသွားဘူးလားသတ္တယဒါနံတိတိယုံကြည်တဲ့သရတရားနဲ့သာပြီးလူကြပါသည်ဖယားလောင်းသူတော်ကောင်းကြီးတို့ရဲ့လူရန်နဲ့အလူလမ်းစဉ်ထဲမှာအလူကတစ်ချိန်လေးခွေးတိုင်အောင်လူကိုပဲကက်ကက်ကြွေးကြွေးယဟန်ကိုပဲကက်ကက်ကြွေးကြွေးဖယားကိုပဲကက်ကက်လူလူပရိသတ်ရေဟောအဟိတရိစံလေးကိုပဲကြွေးပါစေဖယားနောင်တို့သည်ကံနဲ့ကံရဲ့အကျိုးတိုင်အောင်ယုံကြည်တဲ့တရားတရားနဲ့ပြေလူပါလေနော်ဒါဆိုရင်နံပါတ်1သတ္တရာဒါနံဒိဋ္ဌိနံပါတ်2ကသက္ကစ္စံဒါနံဒိဋ္ဌိတဲ့ဖယားနောင်တို့ဟာအလူဌာနလူကြပြုကြပြီဆိုရင်အလူကံပုဂ္ဂိုလ်ကိုလည်းယူယူတည်တည်နဲ့လူတယ်လူဝဲဝတ္ထုပစ္စည်းကိုလည်းယူယူတည်တည်နဲ့လူတယ်ဘယ်နှမျိုးကိုယူတည်လဲဘယ်နှမျိုးကိုယူတည်လဲအလူကံကြွားလာတဲ့ပုဂ္ဂိုလ်တွေကိုလည်းယူတည်တယ်အလူဝံလူခံမဲ့ပုဂ္ဂိုလ်တွေကိုလူတတ်တဲ့လူဝဲပစ္စည်းကိုလည်းပဲယူတည်တယ်ဒီယူတည်မှုကတော့ဒုဗ္ဗုဒ္ဓဘာသာတွေကဘုရားတရားတန်ခါယရဏပြတ်သုံးပါးနဲ့ဆက်ရင်ပြောစရာဟောစရာတော့လူပါမလားဘလို့ဘူးနေရာတိုင်းကသတ်တတ်ရရလူကံပုဂ္ဂိုလ်ကိုလည်းယူသေးတာလေလူပဲပစ္စည်းဆိုရင်လည်းဒီခက်ကအနာပကြိုက်တဲ့ခက်ဆိုတော့ပြိတ္တရီချင်းနေတဲ့ကိုပဲကြကြနာနာပကင်းနေပိတ်ပြီးတော့လူမနေဘူးလားအဲ့ချင်းနေမြန်ဘုန်းကြီးနေရရင်ဝမ်းသာမယ်လို့ထင်တာဟမ်ဘုန်းကြီးတွေအခုအကြောက်ဆုံးလူဝဲထဲမှာဘာလဲဆိုရင်ချင်းကဲ့ရင်အကြောက်ဆုံးမဟုတ်လားအဲ့ချင်းထဲမှာပကင်းချင်းဆိုရင်ပိုးကြောက်သေးတယ်ဘာဖြစ်လို့လဲသိလားသင်္ကန်းဆိုင်တွေကလည်းလှုပ်ထိုင်လိုက်တာပဲ။ဟာဒါလေးလူဒါလေးကဘယ်လောက်ဒါလေးကဘယ်လောက်ဆိုတော့လူတွေကလည်းလှလှပေါ်ပါလေ။အိုးဒီလိုလှလှလေးဆိုရင်လှုပ်အောင်မှာပေါ့ဆိုလှူလိုက်တာ။အထက်ကသင်္ကန်းပြိသက်ကြီးကံကောင်းရင်အဲ့ဒါချမစားတဲ့ဟာရမယ်။အဲ့ဒါကတည်းလေးကျရင်ပြိသက်ကြီးလှပေမယ်လို့လေ။စေတနာတရားတရားယုံညံ့နဲ့ရောင်းချတဲ့သူနဲ့တွေ့ရင်လည်းပဲအဲ့ဒီပစ္စည်းကအထက်မှာဗတ်တံမှုမှမရှိဘူး။ဟုတ်လား။ဦးစင်းတို့ကဆရာတော်ကြီးတွေလို့ဘယ်တော့မှအဲ့ဒီလိုပိတ်ထားတဲ့ချင်းကိုပြန်မလှူရဘူး။ကြောင်ရံအဲ့ဒီချင်းုံဖြက်ဖြီးကြီးဒီသင်္ကန်းဘုံဆိုပရိသတ်ရေကြောင်နဲ့ထိုးထည့်ထားတာဟုတ်လားကောင်းတဲ့သင်္ကန်းပါကုန်မှာလှူရံသင်္ကန်းပဲဖြစ်တယ်ဝတ်လို့ရတဲ့သင်္ကန်းဖြစ်ဖို့မဖြစ်ဘူးအဲ့တော့ဆရာတော်ဘုရားကြီးတွေလှူရင်ကိုကကောင်းတဲ့သင်္ကန်းနဲ့ရွေးပြီးတော့မှကိုကမြင်သာထင်သာတဲ့အချိန်မရွေးတိုက်ကြည့်လို့ရတဲ့ချင်းလေးကိုထည့်ပြီးတော့လှူရတာပရိသတ်ကြက်ကြက်သတိထားပကင်ပိတ်ပြီးတော့အပြောကောင်းတဲ့ချင်းဆိုရင်ဘုန်းကြီးတော်ခံရပြီသားမှတ်တော့ဟုတ်လားတို့ပရိသတ်ကတော့ဝမ်းသာအားရနဲ့အမလီဘုန်းကြီးကိုထိဖက်နဲ့သင်္ကန်းအစုံပါတဲ့ချင်းချင်းတစ်ချင်းလှူလိုက်ရတယ်လို့ပြောတာအဲ့ဒီကိုတော့အချင်းရပြီးတော့အမလီလမ်းစိတ်တော့ရှုံးပါပြီလမ်းစိတ်တော့ရှုံးပါပြီဆိုငိုက်တိုင်းငိုက်တိုင်းနဲ့ပြန်ကြွားသွားရမှာဟုတ်လားအဲ့တော့ယူသေးတာကတော့ယူသေးတယ်ဟုတ်လားအလူကံပုဂ္ဂိုလ်ကလည်းတို့ပရိသတ်ယူသေးတာပဲလူပဲပစ္စည်းကိုလည်းယူသေးတာပဲသို့တော့အလူကံပုဂ္ဂိုလ်နဲ့လူပဲပစ္စည်းကိုယူသေးတဲ့နေရာမှာဖယားတရားတန်ခါဒီသုံးမျိုးတော့ကိုပဲတော်တော်များများကယူသေးကြတာများပါလေဟုတ်လားကဲဘုရားတရားတန်ခါမဟုတ်တဲ့အလူခံပုဂ္ဂိုလ်တွေရောမိမိတို့အိမ်ကိုခဏခဏလာမနေဘူးလားတချို့ကအိမ်ကိုလူတော်မလာဘူးဆာရွက်လေးနဲ့လာတာဆာရွက်လေးနဲ့မလာဘူးလားတိမ်ဘယ်လောက်ကြပါလဲဘယ်ချိန်ကိုဘယ်နှနာယူယုံကိုလာပြီးတော့လှူပါဆိုတော့မပါဘူးလားကဲပြိဋ္ဌာန်စိတ်ထဲမှာဘယ်လိုနေလဲမှတ်ထားခုနကပြောသလိုငါတို့ကိုနိဗ္ဗာန်ဖို့နေတယ်လို့အောင်းမေးဟုတ်လားအဲ့တော့အဲ့ဒီအလူကံပုံကိုယ်တွေကြတော့ဒုပရိသတ်အမှန်တမ်းပြောယူသေးသလားမယူသေးဘူးလားဟမ်မလေးတင်နာကောင်းနေဟင်စီပွားရေးအဆင်မပြေဘူးခွဲသားလည်းလာလိုက်တာတစ်မျိုးပြီးတစ်မျိုးသားလားအဲ့တော့အလူကံပုံကိုယ်ကိုယူသေးဖို့နေနေသာသာပရိသတ်ရေးစိတ်ထဲကချိန်သေးပြီးတော့သွားတဲ့အလူတွေလည်းအများကြီးတဲ့ဘလောက်ပဲဆဲဆဲဘလောက်ပဲမယူသေးမယူသေးပရိသတ်ရေးမလူပဲနေလို့ရတာမရဘူးတော့မရဘူးဆိုရင်စိတ်ကိုပြောင်းပေးလိုက်ဩဘာပဲပြောပြောအလူကံတစ်ကြိမ်လေးထဲမှာခွေးဟိုတော်ငါတို့ကြွေးလို့ရှင်ကုသိုလ်ရရဲဆိုရင်သူတို့လည်းလူသားတွေပဲဘာလုပ်လို့ဘာကြိုင်ကြိုင်ငါတို့ဟောဒီလှူဒန်းရမယ်တာဝန်ကြတဲ့ငွေကိုတကယ့်ကိုယုံကြည်မှုတရားတရားပြက်ပြက်သားသားနဲ့ယူယူတည်တည်ပဲပေးလှူလိုက်မယ်ဆိုပြီးတော့လှူလိုက်ရင်
ادي بوغو بابي دونو بابي سازا تو مهودا لوين تو كايما كوى دجا بو كودو ميالا شاري ادiga اللوغان بوغو جيبيو اللوغان بوغو لو بيسيغو يو يو دي لو بي ايام يوغا ادي لو مهوي فيا لو دوغان لو يت لانيوم بوما شاو بابا ميوغو هلا دينيما وزنو سامينو بيوان وزنو نيغيرونا يوميا ويلو شاو صوبيا يجيما ساتي مولي သောဘုရားကြီးနဲ့ဦးဇင်းတို့နန်းခွဲလာပြီးတော့ဆရာဘုရားကျောင်းကနေပြီးတော့မန္တလေးကိုကျောင်းနေခါဆရာတော်ကြီးမန္တလေးကနေရန်ကုန်ကိုပြန်နေနေမန္တလေးဘုရားကြီးမှာကိုတော်တွေနိုင်ပြီးတော့ပို့ကြတာဆောဘုရားရဲ့တပည့်တန်ခါပါနှစ်ဆယ်လောက်ရှိကိုတော်တွေရုံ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 နဲ့ဆရာတော်ကြီးကိုဝိုင်းဝန်းရံပြီးတော့ယထာဘောပို့တဲ့အခါလေးတောင်းစားနေတဲ့လူတယောက်ကပြိတ္တာရဲ့ခြေတော်နှစ်ဖက်မပါ လက်နှစ်ဖက်လေးနဲ့ပဲထောက်ထောက်ရှောက်ပြီးတော့ဖင်တရုပ်ဆွေးလေးနဲ့သူ့ရဲ့အလူခံခွက်လေးကိုရှေ့ကိုချဲဆိုတစ်ချက်တိုးလိုက်လက်လေးနဲ့ရှောက်လိုက်ချဲဆိုတစ်ချက်တိုးနဲ့ရှောက်လိုက်အဲ့ဒီမှာထဲတဲ့ဝတ္ထုတွေအလူငွေလေးတွေပဲသူကကောက်ပြီးတော့သိမ်းပြီးတော့ဒီလိုပဲလွယ်အေးလေးတစ်လုံးကိုလည်းပဲမှလွယ်ထားတယ်အဲ့တော့အဲ့ဒီအလူခံပုံကမှခြေတော်နှစ်ဖက်ပါသလားပါပါဘူးဘာနဲ့
ကိုယ်ကလည်းသူ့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 ကိုယ
ကြာကြာနာနာလေးပေးတာပြီးတော့ဦးဇင်းတို့ကလည်းကြည့်ပြီးတော့ ဆရာတော်နဲ့ဘာလို့ရှောင်းလို့နေမှမသိဘူးပေါ့လေစိတ်ထဲမှာအောင်းမိပြီးတော့ဒီလိုပဲဆရာတော်ကြီးနဲ့ပြန်လိုက်လာပြီဆရာတော်ယထာဘုံမှာထိုင်ကုန်ဘုံမှာထိုင်တော့ဥချတဲ့အခါကျတော့ဆရာတော်ကြီးကမိတ်နေဣကွာတဲ့ငါစိတ်ချမ်းသာလိုက်တာတဲ့ထမင်းစာနေလို့တောင်းနေတဲ့လူတယောက်ကိုထမင်းတက်နတ်စာငါကျွေးခဲ့ရပြီအဲ့တော့မှဆရာတော်ကပြောတယ်မင်းတို့နောက်မှတ်တာအလှူကံပုပ်ကိုလို့စိတ်ထဲမှာအာယုံပြ
ตู้สิทธิ์แท้มางาบลูไปอ้อมไม่อ้อมงาก็ตู้ห่อห่าอลูกันปู่กูเป็นที่อลูกันปู่กูมาประสัดบาเลยไผ่บาเลยตู้มาซ้าเจนเนี่ยสิทธิ์ยะตะตนาชื่อมั้ยซ้าผู้ยังอะตั่ววันไผ่ปาเลยอะตั่วตู้ก็ทําเป็นตะเล็ดหลู่อุ้มมาเป็นสอบิดงาหลู่ไล่ตาเตะเกยส่วนไอ้ 7ဘက်မှာပါတယ်တောင်းစားနေတဲ့ပုဂ္ဂိုလ်ရဲ့သီလတမာတိပညာသိခါခုံနဲ့ဆရာတော်ကြီးနဲ့ခုံနဲ့ဟာနှိုင်းရှင်လို့ရပါမယ်မရပါမယ်ဆရာတော်ကြီးဟာပြိတ္တိဖဏ္ဍဘက်ကိုချုပ်ပြီးတော့လက်နှစ်ဖက်နဲ့ယိုယိုတည်တည်တူးလက်ထဲကိုထည့်ပေးတာဘာကြောင့်လဲဆိုရင်အလူကံပုဂ္ဂိုလ်နဲ့တွေ့ခဲ့မယ်ဆိုရင်အမြတ်ဆုံးဘုရားရဟန္တာက သာသာယဒါနံဒေတိအလူကံပုဂ္ဂိုလ်ကိုရိုးရိုးသေးသေးနဲ့ပေးလူပါလူဝဲဝတ္ထုကိုရိုးရိုးသေးသေးနဲ့ပေးလူပါဟုတ်လားအဲ့ဒါဆိုရင်ဘုသူ့နာကြောင်းပေါ်ရှောင်နေတာလေသူတော်ကောင်းတို့ရဲ့နာကြောင်းပေါ်ရှောင်နေတာဟုတ်လား ဒါဒါယဒါနံဒေတိသက္ကေသဒါနံဒေတိနံပါတ်3ကတော့ပြိတ္တယကာလေနဒါနံဒေတိဖယားလောင်းသူတော်ကောင်းတို့ဟာအလူဒါနပြုရင်ကာလဒါနကိုဘယ်တော့မှအလွတ်မခံဘူးတဲ့ကာလဒါနကိုအလွတ်မခံဘူးတို့ပြိတ္တသိအရေးကြီးတယ်ဟုတ်လားဖယားလောင်းဟာကာလတစ်ခုသတ်မှတ်ထားတဲ့အလူမျိုးဆိုရင်ဘယ်အလူမျိုးမဆိုမလွတ်အောင်လူတယ်တဲ့ အခုတို့တရားဓမ္မပေါင်းသူတော်ကောင်းနေမြတ်စွာဘုရားရှင်ဝိနည်းဒေသနာတော်နဲ့အညီပြည့်ညတ်ခဲ့တဲ့ကထင်အလူဆိုတာ
رينجو لابي جو تيجا عني بيدو دزامو لابي ني اثي تلا غاليه كتيرين عن أبشنه لوكان ونشيه هذا مولا دا جا علوم جمانة عماشيه بودا باداري نه غوا بودا باداو دروزيني ها تي تلا لي أدمه كتير لوكو بيان بيدو لومني بولا بيان بيدو لوله سرعة أبيان سان لولا بودا مو دو جاونه تلا ماديا كو جاونه تلا ماديا سرعة بريداي جاونه خوبه ديبا كو تاي بيدو لولينا لومني آمولا လုံးနေရတယ်အဲ့ဒါကြောင့်ကာလဌာနဆိုတာအခုမြတ်စွာဘုရားသတ်မှတ်ထားတဲ့ဝိနည်းဒေသနာတော်နဲ့အညီပညာထားတဲ့ကာလတွေရှိတယ်ယဟန်တော်တွေအတွက်မြတ်စွာဘုရားသတ်မှတ်ပိုင်ခြားခဲ့တဲ့အချိန်ကာလတွေရှိတယ်ဥပမာပေါ့နိဒုပရိသယဟန်တော်တပါးကိုရင်တပါးဟုတ်လားသီလရှင်တွေပါတာပေါ့သီလရှင်တပါးပေါ့သူလည်း 18 ဆောင်းစားရတဲ့အချိန်ဟုတ်လားအဟာရကိုဖုံးပေးရတဲ့အချိန်ဟာမွန်လွဲ17နာရီဆိုရင်ကုန်မသွားဘူးလားဒီတော့ယဟန်တပါးအတွက်ကိုရင်တပါးအတွက်သီလရှင်တပါးအတွက်ဆောင်းစားရတဲ့အချိန်ဒီပတ်မိရတဲ့အချိန်ဘယ်အချိန်မှကုန်သွားလဲမွန်လွဲ17နာရီဆိုကုန်သွားပြီ17နာရီကုန်သွားတဲ့အတွက်ဥပမာဒုပရိသတ်ခရီးသွားကြမယ်ဆိုပါစို့ယထာကပြတ်မယ်ကားကပြတ်မယ်လေငါပြတ်မယ်အချိန်လေးနောက်ကြမယ်ဒုပရိသတ်ကတော့လူတွေ
ဟုတ်တယ်မလားအလူကပုံပေါ်တော့တတ်မှတ်ထားတဲ့အချိန်ကာလကုံသွားတဲ့အချိန်ကိုမကုံရင်လည်းမမိအောင်လှူနိုင်တယ်ကာလဒါနာလေးရအောင်ယူရတယ်ဩကြည်စမ်းဒီကားပေါ်မှာဘုန်းကြီးတစ်ပါးပါတယ်ဟဲ့ဒီဘုန်းကြီးဟာဆန္ဒနာရီနောက်မြို့နောက်ရွာမရောက်လို့များဆုံးမစားရရင်ဒီမွန်းလွဲတိုင်သူ့အတွက်ကုံသွားပြီအချိန်ကုံသွားတော့ငါပါတဲ့မုံလေးငါပါတဲ့သမင်းလေးငါပါတဲ့ငချောင်လေးတော့ငါကတ်အုံးမပဲဆိုပြီ
ကောင်းပေါ်မှာပါလာတဲ့ကားဆရာနဲ့တကားတကားမတွေကလည်းကာလာဒါနာကိုတိပြီးတော့မိအောင်လှူလိုက်မယ်ဆိုရင်ဒီကိုယ်တော်ဒီအဘတ်တဲ့ဆရာလှူသေးလားမလို့နောက်မှတ်တာဟုတ်လားယထာဘောကားဘောတက်လို့ရှိရင်အရင်ဆုံးကြည့်လိုက်ဒါဥစဉ်နောက်တာဘောတကယ်ပြောတာအရင်ဆုံးကြည့်လိုက်ဥစဉ်ကအခုခီးသွားရင်ဘယ်ဘုံဘဲသွားတော့ဘုဒ္ဓလောကမြောင်းမြတ်သွားခေါ်တယ်ဘုဂလေးသွားခေါ်တယ်ဒီမောမှာကြည့်လိုက်တယ
ကိုယ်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 
khăn mũ để giá ổn tụ bế. Hả là Tà đà yà đà nà đê đê tà kê sà đà nà đê đê kà lê nà đà nà đê đê Ả nô gây đà sê đô đà nà đê đê. Phải là lòng đủ rõ ngó nhìn ổn lưu rà nè gà mà nà bà ngà Ả đù dù yà mê nì sà nê gà bà nê sô yên Ả nô gây đà sê đà. Biết biết tà tà lụt lụt sông chê bì rõ lưu rê. Phải là lòng lưu lưu lê lụt lụt sông chê bì rõ lưu rê. Mimi lưu bì nai đẹp lưu bè bì xì yên Ả bò mà Phải đô mà bèm bì rõ nà miô rà miô trô đô rà miô nghe quát rà miô mì xì bù. Thôi bố ra bà ta để tế bì rõ yên chì bà đấy. Hù đi nè mình là thế kì thầy bè cháu chà. Bè cháu chà là kì thầy. Mò chôn Mò sư bà gà chà. Bè cháu mè chà chà bò. Đặc khá đặc khá chà yên chô bố ra bà đấy. Lưu nô là ô dì bố mò nè tòa bì rõ. Đặc khá đặc khá chà yên phô nhì mà chê nà đà lô nè. Khó bà gà mà chê nà đà lô nè. Sì đà nà bia đê ạ nà nè mà thoa phù nà. Ả nấu gây ra xây ta lún lút xong chê để biết ra xây ta xí bộ lù đề. Hả là cái xế chân là nào xế bộ ạ hù thị cháu mà lù về bì. Thị cháu mà phô nhìn đi ạ xa mà chê bú quá hà bà bà lúc nì đề nhà lúc nì đề nè. Thị áo lâu gà bió lại đà nè. Quá tòa bà bì quá đô à đô lù xú lè à đà đô à đô lù lè à đà. Thị phô nhìn đi mà lù lè à đà là xô đề xây ta nè nấu gà thoát đề xa gà đề. Bà đề xí đà làm xí bộ là xí chà đề lù rá bỏ la ba bây giờ cái mimi cái đó thì mà nó cái quá xí này cái gì để chi này đó mimi lưu cái đó biết gì à biết nhà đó là mấy nhà cũng mà đó phong nhi là thế giao đồ này biết gì này cái lan là thế giao đồ này biết sao chết đâu để gì luôn cái bây giờ mà biết mà thua luôn cái đó mà chỉ là muốn biết biết cái đó thì bây giờ tao lâu đâu mà nhà phong nhi rồi là yêu vệ sĩ này yêu biết được biết gì mà sao này cho nó xem rồi thì mà biết này ờ này cho biết rồi phong nhi này tôi nói tao với cái nhà mua cao này xong cái cho anh này giết anh nghe lên nhà lưu lại bây giờ thì anh lại qua thì nó chăn ra bây giờ giết anh nghe nhà lưu ra thì thế rồi bây giờ quá xí này video để thế này đã anh lưu gan nó già rồi mà gấu nó quá xí này thế này đã xem bây giờ cháu này cả cô rồi đi thì sao mới ở này được xuống này thì mình chém bài nhà được cháu này phơi đi thật ra để ăn được lưu ra nhà được thì video được là lưu khám ở đây phải số toa video là lưu khám ở nhà đấy thì anh này chỉ này đã cháu này chỉ phải này lưu gì cũng mà đối đầu đã liên lạc công nghệ phê thao mà qua liên lạc công nghệ phê thao mà à công nghệ phê phê này lưu giữ cũng mới đuổi đâu đấy đó là tất cả các mà tất cả đấy nè đấy không gì đấy anh đi làm việc chết đấy không chết không là đã gì đấy biết là bảo không gì đấy nó mới chết bảo không là tôi làm như thế này xin làm con đi hả ở bên này là u sẽ không làm việc gì đấy không gì rồi là alo phải đó mà à bây giờ là tôi mới giao tiền à dù về giao tiền này lưu đấy rồi là về giao tiền là bây bao giờ phải đó mà mới giao tiền không là thế mọi thứ gì đấy là khai ra đó không yên đâu mà này bà đó này đặc mà này đặc gia này bà đó không yên gì mà gút ra gút thì ra mà lần đi nó phải là nhất cần này phiền nữa gì gút ra đây đặc mà gì à không mong bây giờ xin bây giờ lật lên địa bắc của bây bà bây giờ địa bắc của bây bà bây giờ mà nó lật bây bây lật xoay bây giờ cam một tiền một lô gì gút bây giờ hả là không yên lật lên bây bà bây giờ đó quá là chán đi này quá thằng bây hả là xin nên tiền thì bây giờ có gì bây rồi đặc gia của mình gia chứ ai là đặc mà gì à tao bảo này ô đi không yên tu bi ba rồi tu mà bi đã tu đã thế mà lại bám sát làm ai đó ngã tao bỏ bao ba bi rồi à xem bây giờ tao biết rồi lại lấy alu khăn nó mua ba bây giờ lại lấy alu khăn nó mua ba bây giờ là cái lấy xe đồ bị lại đây khai cho mà không nhận là cái lấy thua là đấy là cái đó mà này nó gây ra xe đạp không nhỉ có chỉ bi đó này về ra đây áp giá xe đạp nhiều mà xí vui là có bao giờ có chỉ bi đó ra đây áp giá xe đạp nhiều mà xí vui là
ပလောင်ပဲရှိရှိနော်ကိုလူတဲ့ပစ္စည်းဟာလူပြီးပြီမို့လားမနေ့ကပဲကြားလိုက်တယ်နာမည်တော့မပြောလို့ပါဟုတ်လားတခါကြီးတယောက်ကပြောတယ်တပည့်တော်တို့အဖွဲ့လူသားဘုံဘုံရဲ့စက်တသိန်းရောက်ရှိတယ်ဘုန်းကြီးကတပည့်တော်တို့ကိုပြန်ပြီးတော့လက်ဖက်ဖို့ယူသွားကြအောင်ဆိုတော့စွန့်လိုက်တာခုနှစ်ထောင်ပဲစွန့်နေဖျားတော်တော်ကစီးနေတဲ့ဘုန်းကြီးလေဟုတ်လားအဲ့ဒါချက်ချင်းဟောရတယ်ဟဲ့လို့ဟဲ့လို့
ဖျားလောင်းလို့ဟာလူပြီးရင်ဘယ်တော့မှမငဲကွက်တော့ဘယ်တော့မှပြန်ပြီးတော့မတောင်းတသတိမရတော့ဘူးကဲရသော်ဖျားအလောင်းဝိတ္တံရာမင်းလက်ထက်တော့ကအကောင်းဆုံးပစ္စည်းဘာတွေလူခဲ့အဲတော်တော်လေးကိုဖတ်ထားကြပါဦးရတယ်ဟမ်အကောင်းဆုံးပစ္စည်းဘာတွေလူခဲ့လဲ မလေးမလေးအုံးတိတိညာညာတာဒီအုံးဟုတ်လားစီမန်းနေမန်းနေရတာအကောင်းဆုံးဆိုတဲ့အထက်မှာပြိတ္တာရေလူသားတယောက်အတွက်ဥပမာပေါ့ဒကာကြီးတွေအတွက်တန်ဖိုးအရှိဆုံးကဘာလဲမင်းဒကမာကြီးတွေပဲပေါ့သူတို့တန်ဖိုးအရှိဆုံးကဒကမာကြီးတွေပဲဘာတွေဘလောက်တန်ဖိုးရှိတယ်ပြောပြောပြိတ္တာရေဥပမာအိတ်တွေမီးလောင်ပြီဆိုတာဆိုဒကမာကြီးကငုတ်တုတ်ထိုင်နေတယ်ထွက်မလာဘူးဆိုရင်စိန်တက်တားကြီးမှမလားဒကမာကြီးဆွဲမ
အမတ်မောဆုံးပစ္စည်းဖြစ်တဲ့ဇနီးမယမတိဒေဝင်းနဲ့သာသမီဖြစ်တဲ့ဇာလီတို့ခဏစိန်တို့ကိုဝိသန္ဒရာမင်းကြီးမလူခဲ့ဘူးလားကဲလူကြီးတဲ့အချိန်မှာဘသူပိုင်သွားတယ်အလူကံပုံနာပိုင်သွားတယ်အဲ့တော့အလူကံပုံနာကလေးတွေကိုခေါ်တဲ့အခါခေါ်လို့မလိုက်တော့အလူကံပုံနာကသူ့ရှိမှတယ်ရိုက်ရိုက်ပြီးတော့ခေါ်တဲ့အခါတဲ့ဝိသန္ဒရာမင်းကြီးရဲ့နှလုံးသားမှာ သားသမီးကိုရိုက်လို့သားသမီးဆိုတဲ့တန်ရုံးစဉ်စိတ်နဲ့စိတ်မကောင်းဖြစ်ပူဆွေးရတာကလွင်ငါသားကိုဒီပုံနာရိုက်တယ်ငါသမီးကိုဒီပုံနာရိုက်တယ်ဆိုပြီးတော့နှုတ်နယ်လည်းပဲပြန်မတောင့်တခဲ့ဘူးစိတ်နဲ့လည်းပဲပြန်မတောင့်တခဲ့ဘူးခဲဖခင်အလောင်းသူတော်ကောင်းကဇနီးမယားနဲ့သမီးသားကိုလှူတာတောင်မှပြန်ပြီးတော့ငက်ွက်ခဲ့တာတို့ပရိသတ်လှူသီးသားပြည့်စည်တိုင်းကိုလွတ်လွတ်ဆွန့်ခြင်းရတာကောက်ကိ
ตาเนี่ยใส่แต่ชื่อน่ะอมลิอฉินเนี่ยถ้าไปเลยอ่ะตีนากองนี่จัดตีอยู่ไม่ใช่หูฮล่ะตกแท้ได้ทางนี้อายุเว้ยคณะคณะจ้าอย่างเลยไอ้ตัวปริตัยหลุบี้มาတော့เปลี่ยนเงกั่วมานี่เนี่ยเป็ดตาเนี่ยลุลุซนเจได้ใส่ชื่อပါซิไอ้ล่ะพญานางโตเนี่ยล้านเส้นเลยฮล่ะถ้าส่วนบรรณจะปี้ตัวไปเลยเลี้ยจะปี้ตัวไปฮล่ะ ตะเกษันดานันติติหลุเวอุโธเนอลุกันปุคคโญเยอะบอมาโยโยติติเนเปลุบาเรกาลินะดานันติติอฉิงกาละเนตะเวญีติอองมิอองหลุระจะบาเรอโนไกตะสิโนดานันติติหลุปี้ตัวเรหลุเวอุโธหลุเวปิสิเยอะบอมาเปลี่ยนปี้ดอเงกั่วตวยตาเรสิทธิ์ไม่ชีเวเนหลุรันจะบาเร อดาเนสาปะเรนสาอนุปาหิสะดานันติติโกอลูจาတော့အကောင်းတွေပဲပြောပြီးတော့ချီးမွမ်းနေသူများရဲ့အလူကြတော့မကောင်းတာတွေပဲရွေးကြည့်ပြီးတော့ကဲ့ရဲ့တတ်တယ်ဘုရားကောင်းတော့အဲ့ဒီလိုချီးမြောက်ခြင်းကဲ့ရဲ့ခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတဲ့နှစ်ဖက်အစွန်းကိုလွတ်အောင်ယိုယိုသားသားဖြူဖြူစင်စင်ပဲလှူတတ်ပါတယ် ဟောဒီအလှူဟာဒုဗုဒ္ဓဘာသာတွေတော်တော်တတိထားရတယ်လှူတော့လှူမနေဘူးလားအခုမင်္ဂလာဈေးမှာကထိန်အလှူမလှူဘူးလားအကျိန်ဘယ်လောက်ရှိသွားရလဲအခုအလှူငွေပေါင်းဘယ်လောက်ဖိုးလောက်လှူနိုင်လဲတရားနှစ်ယောက်90လေးသိန်းဟာအများကြီးပဲဟုတ်လားဒီတော့ပြိတ္တရေတခါတခါမှာနော်ဈေးသူဈေးသားချင်းရက်ွက်သူရက်ွက်သားချင်းတရက်ွက်တဲ့နေတော့မှလမ်းသူလမ်းသားချင်းအပြိုင်ဆိုင်နေမရှိဘူးလား အမလီသူတို့ယူဇနာပလာဇာလှူတာများပါပါလေးတို့မင်္ဂလာစီအများ95သိန်းတော့ချက်ထက်လိုက်ထားဆိုပြီးတော့ကိုအလူကြတော့ချီးမွမ်းပြီးတော့သူများအလူကဲ့ရဲ့၄သာမျိုးတွေရောမထွက်တတ်ဘူးထွက်တတ်တယ်ကိုအလူကြတော့အကောင်းကြီးပဲအမလီသူတို့ညက်တင်ငန်းကြီးညက်တင်ငန်းကြီးညက်ပရိသတ်ပဲကြီးကအကုန်လုံးပေါင်းလုံးမှာ10သိန်းကျော်လေးပဲရှိတာတို့စီက3နဲ့10ဟေးဆိုပြီးတော့ဟုတ်လားကြွားတာရောမရှိဘူးလား
ဟုတ်ဘူးအဲ့ဒါမျိုးကတော်တော်များများကလှူတဲ့လူတိုင်းမှာပြောကြတယ်ရက်ွက်နှစ်ခုပြိုင်လာရင်ရက်ွက်နှစ်ခုအပြိုင်ပြောတယ်ဈေးနှစ်ခုကျုံလာရင်ဈေးနှစ်ခုအပြိုင်ပြောတယ်ပြိတိုင်းဈေးရက်ွက်ပြီးတဲ့အခါတရက်ွက်သားရင်ဟိုဘယ်လမ်းဒီဘယ်လမ်းအလှူလုပ်ကြရင်တော့မှသူနိုင်ကိုနိုင်အပြိုင်ပြောပြီးတော့ချင်းမြောက်ထားပြီးကဲရတာဒီမရှိဘူးလားမလုပ်ပါနဲ့တဲ့အဲ့ဒါသူတော်ကောင်းတို့
ကာလကိုမလွန်အောင်နဲ့ပြီလူတယ်မိမိလူပြီတယ်လူပဲဝတ်တို့အပေါ်မှာငဲ့ွက်တွေဒါစိတ်ကင်းကင်းနဲ့လူတန်းကြတယ်ကိုယ်အလိုကြတော့ချင်းဝမ်းပြီးတော့သူများအလိုကိုကဲ့ရတယ်အလူမျိုးကိုဖယ်တော့မှမလူပါဘူးတဲ့ဘယ်နှမျိုးလဲငါမျိုးတဲ့ဘာကြောင့်ဦးဇင်းတို့ခေါ်ရတာလဲအလူဒါနနဲ့ပတ်သက်လို့သိပြီးတော့မဟောကြပါဘူးဟုတ်လားသို့တော်လည်းပဲအခုမင်္ဂလာဈေးကကထိန်အလူလဲလူလိုက်ပြန်ပြီ ဦးဇင်းတို့မနစ်ကတော့ဟောပြီးတော့မေတ္တာရက်ခံထားတဲ့အတိုင်းပဲဘာပါဆောင်းဆောင်းအသင်းကလည်းပေါ်လိုက်ပြန်ပြီဆိုတော့ဒါအလူဒါနကိုတို့တက္ကရာမတွေအကျိုးများတဲ့အလူဖြစ်အောင်လို့ဟောပေးတာပါဟုတ်လားအဲ့ဒီမှာဒီကနေ့တို့ပြိတ္တတဲ့တဲ့ကြီးရလိုက်တဲ့အလူဟာဟောဒီသူတော်ကောင်းတို့ရဲ့ငါမျိုးထဲမှာဘယ်အလူပါလာလဲဆိုရင်ကိုယ်အလူကိုမသိဘူးကာလဒါနပါမနာဘူးလား အခုဒီကနေ့ညဟောတာပဲကာလဒါနကထိန်အလူရဲ့အောင်ပွဲအနေနဲ့ကျင်းပတာမဟုတ်ဘူးလားကျုပ်ကတခြားတရားဟောမလို့သတင်းစာတွေကြီးလိုက်တော့မင်္ဂလာဈေးကထည့်ထားတဲ့သတင်းထဲမှာကထိန်အလူအောင်ပွဲအထိမ်းမှဆိုဟာငါတော့ဒါဆိုရင်တော့ကထိန်နဲ့ပတ်သက်တဲ့တရားတော့နည်းနည်းလေးမှမပါရင်တော့မဖြစ်ဘူးပါဦးမှဖြစ်မှာပဲဟုတ်လားဒါဆိုရင်တို့ပြိတဲ့အခုအလူဟာဘာအလူလဲကာလဒါနတဲ့မှာဘယ်လိုအလူမျိုးလဲ
ကိုယ်ကတရားကြီးတွေဥဆောင်ပြီးတော့တစ်စည်းလုံးပေါင်းပြီးတော့လှူလာတာအကျိန်ဘယ်လောက်ရသွားပြီလဲအကျိန်နှစ်ဆယ်ဒါဆိုရင်ကဲဒုပရိသတ်ကိုမေးပါဦးမယ်ကထိန်ကထိန်နဲ့ပြောနေတာကထိန်ဟာဘာကြောင့်ကထိန်လို့ခေါ်တာလဲမေးတာမဖြေလို့ရှင်တရားအရှိကြီးဟောမှာမေးတာဖြင့်တူတူလေးဟောမှာကဲကထိန်ကိုဒါဥစဉ်ကအကျိုးဖြစ်စေခြင်းလို့ပါ ကထိန်အလူအရောဥစဉ်တော့ဟိုးဘိုးဘွားဘီပင်ကတဲ့သာသနာစတိကလေးကပေါ်လာတဲ့အလူမြတ်စွာဘုရားလက်ထက်ကလေးကဖရာကိုယ်တိုင်ခွင့်ပြုထားတဲ့အလူဖြစ်တဲ့အတွက်ကထိန်ကထိန်ဟုတ်လားပြောနေလိုက်တဲ့စကားဟာဒီအချိန်မှာကထိန်နဲ့ခေစားတဲ့စကားရှိပါမလားကဲဟိုဘဇင်းနဲ့ကထိန်ဒီဘဇင်းနဲ့ကထိန်ဟိုဘကြောင်းနဲ့ကထိန်ဒီဘကြောင်းနဲ့ကထိန်မြန်မာတိုင်းနိုင်ငံလုံးမှာကထိန်တွေပြောနေတာကထိန်ကထိ
ကိုယ်ကလည်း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 ကိုယ်
ကထိန်ဆိုတာကိုပြိဿရေယိုယိုလေးပါဠိလိုဖတ်ကြည့်ကထိနာပါဠိလိုကထိနာကိုရေးကြည့်ကာကြီးကထရှိလိုလုံးကြီးတင်ထိဟိုဘက်ကနာငေနာအဲတော့ကထိနာရေးတတ်ပြီလားကထိနာကိုပြိဿရေမြန်မာမှုပြလိုက်တဲ့အခါနာငေပေါ်မှာအသက်ကလေးတင်လိုက်တော့ကထိနာ กฐินาဆိုတဲ့ပါဠိကနေกฐิန်ဖြစ်လာတာဟုတ်လားအဲ့တော့กฐินาလေတခြားမှတ်တော့ဟိုမှာနာကြီးနဲ့မှားသွားရင်မရဘူးเนาะနာကြီးနဲ့နတ်ငယ်မှားသွားရင်မရဘူးဟုတ်လားกฐินาဆိုတာကာကြီးကထရှိလူတို့ရေးတယ်နတ်ငယ်နာနာကြီးမဟုတ်ဘူးเนาะဟုတ်လားခေါ်တော့ရွာတွေမှာစာမတက်တဲ့လူရဝတ္တဥက္ကဋ္ဌတင်ထားတာဟိုခေကဟိုခေကဒီခေတ်မပြောဘူးเนาะဒီခေတ်မပြောဟုတ်လားစာမတက်တဲ့လူရဝတ္တဥက္ကဋ္ဌတင်ထား
ลำบากโทรดาโดนด้วยนะบ่ปริเสธโหจิติจิจิไล่นะบดุบ่ยกเลยอย่างโหจิติจิเนี่ยจิมันก็อุกกะถะโหคัดติติเนี่ยเว้ยสามัตตะเป็นเนียนๆมันนี่อุจ้อบีได้นะฮล่ะอู้บ่ลงไล่ได้อู้เผ่าเหมี่ยนยีได้อู้เผ่าเหมี่ยนอีรอปริเสธบ่เนี่ยตั้วดูเลยถ้าเอาแม้เนี่ยตั้วดูฮล่ะกูบ่กาจีนะล้งเนาะตูปั่นเลยเด้ฮล่ะนอกตะคาจะโหบ่ก็ถะจะแล้วก็ดิบักกูเปลี่ยนไล่ไล่ได้คาจะบ่เพิ่นอะแล้วบ่รู้ผ่าน งักกะอู้สอชะแล้วเอ้าออกกะนี่งักกะอู้สอยี้ได้ไล่ได้อะล่ะมาแต่ดิตะคะตะคะปาลีสกะลงเนี่ยกูไม่ได้รู้สิอธิบดีอายุเป็ดสีตัวได้อะกูเนี่ยเว้งักกะอู้ขึ้นมาซะโลกะทินะโซเรนักเงินเนี่ยนากะนี่พี่รอญัมมาโลตับปုံนี่ตะเฉ็ดอัตตะนี่ตินได้ดอกบ่ผิดตัวเลยกะเทงเนี่ยหรอกะเทงกะเทงเนี่ยပြောနေတာအခုတရားနာမည်ကသူတော်ကောင်းတို့ရဲ့မူငါချက် အဲ့ဒီမူငါချက်တဲမှာဒီကနေ့ကာလဌာနအလှူသည်ကထိန်အလှူပဲကထိနာဆိုတာမြန်မာလိုပြန်ရင်မြဲမြံခိုင်ခန့်တယ်ဗာတယ်လဲကထိန်အလှူကထိန်အလှူဆိုတာပြည့်တဲ့ရင်မြဲမြံခိုင်ခန့်တဲ့အလှူတို့ပြည့်တဲ့လှူတာကထိန်ဆိုတာဗာလဲမြဲမြံခိုင်ခန့်တယ်ကထိန်အလှူဆိုတာ เย็นเนี่ยโก้เซจอเย็นพี่รอโดปริตตะกะบาหลูโหหลูไล่เนี่ยเย็นเนี่ยไข่ขั้นเนี่ยหลูเย็นเนี่ยไข่ขั้นเนี่ยหลูโดปริตตะกะบาหลูโหขอดาเนี่ยกระทิงหลูอันนี้โหลไปยูยูเล่มัดตัวละฮล่ะกระทิงหลูโซดาพะยาอะลองตุรอกองนี้เนี่ยฉีมวันเนี่ยพะยาศีโกรอเมียจี้นี่เนี่ยฉีมวันเนี่ยบ้าจองฉีมวันน่ะเลยส่วนเย็นเนี่ยไข่ขั้นเนี่ยหลูผิดโหลฉีมวันน่ะ ဟုတ်လားကထင်းအလူသည်မြဲမြံခိုင်ခန့်တဲ့အလူဒါဆိုရင်ဘာတွေမြဲမြံခိုင်ခန့်တာလဲတဲ့မေးဖို့မလိုအပ်ဘူးလားဟုတ်ပါဘူးဘာတွေမြဲမြံခိုင်ခန့်တာလဲအဲထင်ပါတယ်ကိုတော်ပဲဆက်ခေါ်တော့ကိုတော်ဟုတ်လားမှတ်ထားတော့ပြီးအကုန်ပြန်မေးမှာဘာဖြစ်လို့လဲဆိုတော့တော်တော်များများကအခုကထင်းနေတအားလှူနေပြီးတော့ကထင်းအလူရဲ့အကြောင်းကိုခက်ခက်နန်းနန်းမသိဘူး ဦးဇင်းအောင်မှာဦးဇင်းကြောင်းမှာဒီနေ့ကထင်းလှူတဲ့ဒကာဒကာမတွေကဦးဇင်းကိုကူစော်ပွဲလုပ်ပေးတဲ့ဦးဇင်းရဲ့မော်လမြိုင်ကရဟန်းဒကာရဟန်းအမတွေပဲကထင်းလှူလို့ဆက်လှူကြတာလှူတာလှူလိုက်တယ်အဲ့ဒီနေရာဦးဇင်းကလည်းပဲဟိုဒီကထင်းတရားဆရာတော်တိုင်းဟောနေတာပဲဆိုပြီးတော့ခက်ကျင်းကျင်းလေးပဲခက်ဖြန်းဖြန်းလေးဟောသွားတာအောင်မလီရဟန်းဒကာနဲ့ရမ်းမှာကျေးဇူးတွေတင်လို့ဟာရှင်ဘုရားကြီ
ဟောဒီကထင်းအလူဆိုရမြင်းမြန်ခိုင်ခန့်တာလေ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 ဟောဒီကထင်းအလူဆိုရမြင်းမြန်ခိုင်
ကထင်ခင်းတာဘုန်းကြီးခင်းတာနော်အဲ့ဒါကိုသိထားဖို့လိုတယ်သို့တော်လည်းပဲပရိသတ်အဲ့ဒီဘုန်းကြီးကလူနဲ့ကင်းပြီးတော့ကထင်ခင်းလို့ရပါမလားဟောဒီတန်ဃာတွေကထင်ခင်းဖို့ရအတွက်ကထင်သင်္ကန်းမရှိဘဲနဲ့ခင်းလို့ရပါမလားကထင်သင်္ကန်းကြတော့ဘယ်သူကလူရတာလူရလူရတာဟုတ်လားဒကာရမပေါင်းသူတော်ကောင်းတွေကနေကထင်ကိုရိမှန်းပြီးတော့ကထင်သင်္ကန်းကိုလှူဒါန်းလိုက်တဲ့သင်္ကန်းကိုရမှာဒါလည်း ဟောဒီတန်ဃာတော့အရှင်မြတ်ကြီးကဝိနည်းစည်းကမ်းနဲ့အညီသိနေမှာဒီသင်္ကန်းကိုတခါရတဲ့ကထင်ခင်းရမယ်ဝိနည်းစည်းကမ်းအဆင့်ဆင့်အတိုင်းပဲကထင်ခင်းလိုက်တာကိုမှကထင်ခင်းနဲ့ခေါ်တာတကယ်တော့ကထင်ခင်းတာဒီတန်ဃာခင်းတာလားလူခင်းတာလားတန်ဃာခင်းတာတန်ဃာခင်းနဲ့ကထင်ကိုခင်းဝင်ရဖို့အတွက်ကထင်သင်္ကန်းကြတော့ဘယ်သူကလှူတာလဲဒီတော့လူနဲ့တန်ဃာနှစ်မျိုးပေါင်းမှကထင်ခင်းလို့ရတယ်လူ
ကတိန်သင်္ကန်းဆိုတာသင်္ကန်းရှိတိုင်းနဲ့ခင်းဝင်မရှိဘူးသင်္ကန်းရှိတိုင်းကတိန်ခင်းဝင်ရှိတယ်မရှိဘူးဟောဒီကတိန်ကာလအတွင်းမှာမိုးပေါ်ကြသင်္ကန်းဆိုတဲ့အတိုင်းပဲတခါတခါမှကဖြူဖြူစင်စင်ရိုးရိုးသားသားနဲ့ဝီနည်းစည်းကမ်းနဲ့အညီလှူတဲ့သင်္ကန်းကိုသာလည်းကတိန်ခင်းတော့ရတယ်
كتين كينو بريدا كين زيادة دينغا مشيلو كتين مشيبو زويني كتين دينغا مشيله فوني لا كودا غارا كماغو ها أمويا نل ما بيوغامو توي واي بيو نل ما بيوغامو تيدي نل ما بيوغامو هلا أمم ما تكماهي ليا جاونا ده كوبك كتين لو كانا ل يوم يوم ل كاره بيوزي تي بيو لوني ده تيبك فوني أدو ما دينغا كتين كيمو مشيله كذا تكماهي ليا هلا دينغا ليا هلا ถ้าเสร็จแล้วก็อ๋อพ่อนี่ติงงานไม่ใช่หรือเปล่านี่ล่ะกระทิงขึ้นนี่เนี่ยทีเนี้ยตะบ้องป่องตัวไม่ย่าหรอกหรอพ่อนี่อ่ะไอ้หลออมูยาเนี่ยแลป่าหรอกไม่ย่าเต่เลยเลยเว้ยตะกมายจุตุจองเนาะกระทิงอลูไม่ป้ออูป่ะกระทิงติงงานเนี่ยลุไม่รู้ไม่ใช่หรอกเลยเปล่าหรอกไม่ย่าหรอกอดีตแต่ปู่โซดาอ่ะอเมเว้ยဖြစ်ไปสิอเมเจ้าတော့กระทิงขึ้นนี่น่ะติงงานไม่ใช่อเมกระทิงติงงานลูบาอ้อหนูเนี่ยเว้ยอเมน้องเปล่า
ตะเถ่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 
ဟုတ်လားအဲ့တော့သင်္ကန်းရလာပြီဆိုရင်သင်္ကန်းကိုကိုတော်တွေကအဲ့ဒီသင်္ကန်းအလှခံပြီးတော့မှသင်္ကန်းမှာဝိနည်းဒေသနာတော်နဲ့အညီကထင်ခင်းလိုက်တဲ့အခါကမ္မဝါစာဒေသနာဆုံးသွားသည်နဲ့တပြိုင်နက်တည်းကထင်ခင်းခြင်းကိစ္စပြီးသွားသည်နဲ့တပြိုင်နက်တည်းအဲ့ဒီတန်ဃာတွေမှာကထင်အာနိသင်လို့ခေါ်တဲ့အကျိုးတရားငါးမျိုးမုတ်ချရပါပဲအကျိုးတရားဘယ်နှမျိုးရလဲ အဲ့ဒီတန်ဃာတော်အရှင်မြတ်တွေရလိုက်တဲ့ကထင်အာနိသင်အကျိုးတရားငါးမျိုးကိုဘယ်လူဘယ်နဲ့ဘယ်ပြန်မှာဘယ်တကြဆက်ကြဝရင်းမင်းဘယ်အာနာပိုင်ကမှပြန်ပြီးတော့ဖြတ်ခွင့်မရှိဘူးလေနှုတ်ခွင့်မရှိဘူးတိုးခွင့်မရှိဘူးငြင်းမြန်ခိုင်ခန့်တဲ့အဲ့ဒီငါးပါးကိုငြင်းမြန်ခိုင်ခန့်စွာပဲတန်ဃာတော်အရှင်မြတ်တွေခံစားခွင့်ရှိပါတယ်ဒါကြောင့်ကထင်အလူဆိုတာငြင်းမြန်ခိုင်ခန့်တဲ့အလူ
ကြောင်းနဲ့မှဖြတ်လို့မရဘဲနဲ့အမြဲတမ်းမြဲမြံခိုင်ခန့်စွာနဲ့ခံစားခွင့်ရှိလို့ကထင်အလူဆိုတာတန်ဃာတွေရလိုက်တဲ့ကထင်အာနိသင်၅ပါးမြဲမြံခိုင်ခန့်လို့မြဲမြံခိုင်ခန့်တဲ့အလူကိုလူရရောက်တယ်ရှင်းလားဒါဆိုရင်တို့တရားဓမ္မပေါင်းသူတော်ကောင်းတွေကဟောဒီတန်ဃာတွေမြဲမြံခိုင်ခန့်တဲ့အကျိုးတရား၅ပါးရဖို့ရန်အတွက် ကထင်သင်္ကန်းလှူဒန်းဖို့လိုတယ်ကထင်သင်္ကန်းလှူဒန်းမှသာလျှင်ကထင်ခင်းခွင့်ရှိတယ်ကထင်ခင်းခွင့်ရမှသာလျှင်ဟဲ့ဒီအော်ဒီအကျိုးတရား၅ပါးကခံစားခွင့်ရှိပါတယ်ဒီတန်ဃာတို့အရှင်မြတ်တွေရလိုက်တဲ့ဟောဒီကထင်အာနိသင်္ကန်း၅ပါးဆိုတဲ့အကျိုးတရား၅ပါးကိုဘယ်လိုပဲနဲ့ပဲမြန်မာဘေးတရားနဲ့မြန်မာကမှဖြတ်စီးလို့မရပါဘူးအမြဲတမ်းမြဲမြံခိုင်ခန့်တည်တတ်နေပါတယ်ဟုတ်လား ဒါကြောင့်ရှေးဆရာတို့ကြီးတွေကပြောတယ်မို့လားဖယားမှာစိတ်ကြောင်းမှာသိအလူမှာကထင်းเนี่ยဟုတ်လားဒီကထင်းသင်္ကန်းကိုခုနကပြောတဲ့အထက်မှာထပ်ပြီးပြောရရင်ဒကာဒကာမကဒီနေ့ကထင်းသင်္ကန်းကိုရီမှန်းပြီးတော့ကထင်းသင်္ကန်းအဖြစ်နဲ့အလူခံလိုက်တယ်ဆိုရင်အဲ့ဒီကထင်းသင်္ကန်းကဒီနေ့ပဲကထင်းခင်းရတယ်ဒီနေ့ဘာဖြစ်လဲ ဒီနေ့ကထင်းသင်္ကန်းကဒီနေ့ပဲကထင်းခင်းရတယ်ဒီနေ့ဘာဖြစ်လဲဒီနေ့ကထင်းခင်းရတယ်ဟာဒီနေ့ကထင်းမခင်းသေးဘူးမနက်ဘာမှကထင်းခင်းမယ်ဆိုရင်အဲ့ဒါကထင်းသင်္ကန်းမဖြစ်ပြန်ဒကာဓမ္မပေါင်းသူတော်ကောင်းတွေအိမ်မှာရှိနေတဲ့သမင်းနေခင်းနေတညလွန်သွားတဲ့အခါနောက်တစ်နေ့ကျတော့လက်ဆက်သေးရလားသူ့မကုန်ဘူးလားအေးဟောဒီညကချက်ထားတဲ့သမင်းဟောဒီညပဲစားမစားရင်နောက်တစ်နေ့ကျရင်မလက်ဆ
ကိုယ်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 
ငန်းလဲမတိုးတင်ငန်းဟုတ်လား
ဒါဆိုရင်ဟောဒီမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့ကြုံတဲ့အခါမှာတို့တကားတော့မပေါင်းသူတော်ကောင်းတွေကသပုရိသဒါနာလို့ခေါ်တဲ့ဘုရားတော်သူတော်ကောင်းတို့ရဲ့ဒါနာငါမျိုးထဲမှာစန္ဒမုဏငါမျိုးထဲမှာပါလာတဲ့ကာလဒါနာဆိုတဲ့အမြန်ဆုံးကထင်အလူဘယ်နေ့ဟာလူပြီးသွားတာလေဆက်ရှိရနေရလူပြီးသွားတာတဲ့ဒီကနေ့တော့ဖြင့်ကထင်အောင်မွေးအထင်အမှန်နဲ့ဝမ်းမြောက်ဝမ်းသာတရားပွ
ألوكانو يارمو دواري غوروري غالي كتين آني دينوي يابيرو تادنا ما أموي يلي سينوي وي يادوا دلو خوري غوروم يدي كتين آني دين ديا ناميو يابو يا أدوان ليبي ألونو منغلا زيدو زيدا ميارا ديغني كالا دانا ألوغو مي أو يا أو شيو لاي دي أدوا جاو إي سيايو دغايو چيكي مي مياد أجو دياري يا مدوابو لا إذا كتين يميا كاين كاند ألو بالوني تازو يميا كاين كاند ألو يسوى بياغا تازنا ما تاون تاني تازنا ونا يهانوي أدوى شيميا كيدالا تغادا كماري أدوى شيميا كيدالا لو مي بلو بيوم อัปลีบยานับไปลงอตั่วฉิ่มยอกขึ้นตาบ่ปโยนี่ดาสิ้นๆเลยเว้ยพ่อนี้ดิจิเว้ยกระทิงขึ้นโนย่าบ่มะล่ะติงก็บ่รู้ขึ้นโนย่าบ่มะล่ะแกลูเดียวกระทิงขึ้นโนย่าล่ะถ้าอย่างนับไปลงอโจมะบ่ยัดสวาพะยาขึ้นอยู่แกตาเด้ถ้าส่วนดิกระทิงเพิ่นมาขึ้นอยู่แกตาเอ๊ะตะคู่มาแล้วไม่ติบาล่ะฮะดิกระทิงอ่ะพะยาเพิ่นมาขึ้นอยู่แกตาแลเมงคลาสิ ทำไมมาพระยาเป็นมาขึ้นอยู่แก่ตาตากีตามาตากีตาหุยหยอกพี่แล้วตากีตามาขึ้นอยู่แก่ตาเลยได้บ่งเนาะเจ้ามาตะเกณฑ์พระยาศีกรเนี่ยตาวุฒิปิมมสิตนชวยเจ้ามาตะเรนทุ่งโนมูเซนกาลกะสิตนเจ้าโนจีโนมาห่อริกระทิงอลูขึ้นอยู่แก่ตาบากระทิงอลูเป็นมาขึ้นอยู่แก่ตาเลยสิตนเจ้ามาหอล่ะ ถ้าเป็นพระเค้าเนี่ยโดนเมียดาหมอบาเนี่ยเค้าเนี่ยโดนว่าเนี่ยห้องนี้ดิฮ้อล่ะแล้วเนี่ยมองหน้าท้องล้างอย่างจอล่ะกูดิแลไม่ติจาเลยหรอล่ะตีดอตีมาบ่าเมิดตัวโดนเห็นตะกายตีดอตีเต็มหมดล่ะเมิดตัวลงหมดล่ะเข้ามาเลยเอ้เมิเนี่ยจี้เมิเนาะหรอล่ะเมิเนี่ยจี้เมิสุดากะโหจุ๊บโหตะเนี่ยสาวตู่แท้มาพักแกเมิได้อาจารย์เลยหรอล่ะตะกายตะหยอกก็เมิแต่ๆด้วยเลเมียเนี่ยเอาเซียนออซีมาตั้วตอบพี่แล้วซีปยานี่ก็ ตะพี่ๆเนี่ยซีดิตองเนี่ยก้าวหน่าได้อาการจ้ะซีโบ้เลยไม่ตัดไหนเนาะบ่ตั้วเนาะจ้ะเราไอ้เมิดตัดได้ตะกายนี่อมุธมีเนี่ยเสียงเอาเนี่ยดิเหรอเฮ้นี่โนดิบาโลซีจังบ่ล่ะเนี่ยเนี่ยอยากจะตัดตาซอพี่ล่ะเมิดตานี่ก้าวหน่าเป็นตริยามีล่ะเอ็งก้าวหน่าก้าวมีเสียเอ้เด้ขัดตาก็อะเยจี้เด้เมิดตานี่ตะคู่อ่ะจ้างนี่เด้ไม่เปี่ยวไหนเด้จม้าตัวอดรนิดนานี่เด้หละเสียงว่าฮะนี่ตัวเนี่ยนิดนานี่เด้ส่วนไอ
ညာကစကလေးကအမြဲတမ်းအမြဲတမ်းမနက်မိုးလေးအေးရတာမျက်နှာသေးသွားတိုက်ပြီးရင်လေကျမနဖူးလေးကိုဖွာဖွာလေးငါးကနန်းနေတယ်နဖူးလေးကိုပါလို့လေဖွာဖွာလေးငါးကနန်းနေတယ်နန်းပြီးမှကျမစားဖို့ဆိုပြီးတော့သူကပေါင်မိုးလေးကိုချပြီးရင်ကြက်ဦးလေးကိုဆုံးနေနဲ့ခေါက်ခေါက်ခေါက်ငါးချက်လောက်ခေါက်ပြီးတော့မှကွဲသွားရင်အဲ့ဒီကြက်ဦးလေးကြောပြီးတော့မှကြက်ဦးပေါင်မိုးလေးကိုကျမကိုကျွေးတာတဲ့အဲ့ဒါအ
ကျမနှစ်ခုကိုလာပြီးတော့လေဇွန်းနဲ့ငါးချက်ထောက်ထောက်ထောက်နဲ့ခောက်ပြီးတော့မှသူကြော်မဲ့ကျုပ်ကိုအားရပါရနဲ့နန်းနာဆရာရဲ့အဲ့တော့ကျမမှာစားတာလည်းမစားရဖောက်ဖောက်နန်းနာလည်းမခံရနဲ့တော်တော်ခက်နေတယ်ဟုတ်လားအဲ့တော့ကကထိန်ဆိုတာကိုဒုပရိသတ်သိပြီကထိန်သင်္ကန်းရဲ့တန်ဖိုးကိုအဆင့်ကိုဒုပရိသတ်သိသွားပြီမို့လားဒါဆိုရင်ဒီကထိန်ဘယ်မှာခွင့်ပြုခဲ့တာလဲဇေတဝန်เจ้าမှာမမေ့နဲ့တော့ကျုပ်ကလေးစာတင်သလိုကိုတင်သွားမှာဘာဖြစ်လို့လဲဆိုတော့ဒီကထိန်ကနှစ်တိုင်းလူနေပြီးတော့မေ့မေ့နေကြလို့ဟုတ်လားဇေတဝန်ရွှေเจ้าတော်မှာဘုရားရှင်ကိုယ်တော်မြတ်တရင်သုံးတော်မူတဲ့အချိန်ဟောဒီကထိန်ရဲ့လူကိုရှင်တော်မ
ဒါဆိုရင်ပြိတ္တာရေမတိတာတွေနောက်ထပ်မေးအောင်မယ်ဘသူ့ကိုအကြောင်းပြုပြီးတော့ခွင့်ပြုခဲ့တာလေဆက်တာဟုတ်ပါဗျာဆက်လက်ကြွချီတော့မူပါဗျာဟမ်ကဲဇေတောရွှေကြောင်းတော်မှာမြတ်စွာဘုရားတရင်၃နဲ့အချင်းတဲ့ပါကေတမြို့ဆိုတာဦးဇင်းတို့ဇေတောရွှေကြောင်းတော်ရှိတဲ့တာဝတိနယ်ဆိုရင် 6ယူဇနာလဝေးတယ်ဘယ်နှယူဇနာလဝေးတယ်6ယူဇနာလဝေးတယ်ဒီကနေ့လည်းပဲအဲ့ဒီတာဂိတမြို့ရှိတယ်ဒီကနေ့လည်းရှိတယ်နော်အဲ့ဒီတာဂိတမြို့ရဲ့နောက်တစ်ခုထူးခြားတဲ့ဂုဏ်ကဦးဇင်းတို့မြတ်စွာဘုရားရဲ့ပုပ္ပါယုံကျောင်းအမကြီးဆိုတာဝိတာခကြားဘူးတယ်မလားအဲ့တော့ကြားဘူးမှာပါဟုတ်လားဝိတာခကျောင်းအမကြီးရဲ့မြို့ဟာလည်းပဲတာဂိတဟုတ်လားအဲ့တော့ဝိတာခကျောင်းအမကြီးမြို့ဟာ ပါကိတာရှောမတွက်နဲ့ပါကိတာအကြောင်းသူအကြောင်းတကမာကြီးပေါ်လာတဲ့မြို့မှာမြစ်မကွေနေတာနော်ဟုတ်လားဟုတ်လားအဲ့တော့မြတ်စွာဘုရားနဲ့မိဂရာဝန်တော်မိဂရာဝန်တော်မိဂရာဝန်တော်တွေကအများကြီးမိဂရာဝန်တော်အသီးသီးမှာမြတ်စွာဘုရားနဲ့အတူလိုက်ပြီးတော့သတင်းသုံးတော်မူကြတယ်ပသိန္တရီကောသလမင်းကြီးနဲ့ဖအေတုမေကွဲဖြစ်ကြတယ်ညီနောင်အပါ 30စာထဲမှာတော့ရှေ့ရှေ့ဆရာတော်ကြီးတွေရေးတဲ့စာသတော့ဟုတ်လားဗဒ္ဒဝဂိညီနောင်3ချိန်လို့ဒီလိုခေါ်တယ်ဘယ်လိုခေါ်လဲဗဒ္ဒဝဂိညီနောင်3ချိန်တယ်ဟုတ်လားရန်ကုန်မှာတစ်ချိန်နှစ်ချိန်လို့3လားတစ်ချိန်ဆိုတာပါလေဟောဒါတော့လည်းသိသားပဲနှစ်ချိန်ဆိုတော့3ချိန်ဆိုတော့ဒါဆိုရင်ဗဒ္ဒဝဂိညီနောင်မနှစ်ပါးလဲအပါး30ဟုတ်လားမိမိမင်းသားဘဝကနေပြီးတော့ယဟန်ပြုတ် ရန်ပြုတ်ပြီးတော့မိဂရာဝန်တော်တွေတော်တွေမှာမြတ်စွာဘုရားနဲ့အတူတရင်သုံးလာတော့မြတ်စွာဘုရားကဇေတဝန်ကျောင်းကိုကြွပြီးတော့တရင်သုံးတဲ့အခါမှာဖရာကိုတတိယလို့တဲ့ကိုတော်လေးဟာတို့မြတ်စွာဘုရားကိုမဖူးရတာကြားပြီဖရာကိုသွားဖူးကြရအောင်ဆိုပြီးတော့ကြွတော်မူလာလိုက်ကြတယ်တပြေးတပြေးနဲ့လမ်းခရီးနှင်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 းလာလိုက်တာမြတ်စွာဘုရားတရင်သုံးနဲ့တန်ဝှထိမြို့နဲ့6ယူဇနာလောက်ပဲလူတော်တဲ့တ
ဒီဆက်ပြီးတော့ရှောက်သွားရင်ပထမဝါကတ်ဖို့ရန်အတွက်ဒီဘက်မှာလည်းမမီတော့ဘူးခိုးဘက်မှာလည်းမမီတော့ဘူးဒီတော့အဲ့ဒီကိုတော်တွေနန်းကြီးရှောက်လာရင်ရှောက်လာရင်လည်းပဲတာဂိတမြို့ရောက်တဲ့အခါမှာတဲ့ရှေ့ဆက်ခရီးနှင်းတို့မရတော့အဲ့ဒီမြို့မှာပဲဝါကတ်လိုက်ရတယ်ဘာလို့လဲရတယ်မြို့မှာလည်းအေးတာဂိတမြို့ကဝိသကာကြောင့်မှလည်းတာဂိတသူ အဲ့ဒီမှာတာဂိတမြို့မှာဟောမင်းသားအပါသုံးစင်လည်းပဲဝါကတ်မသွားဘူးလားဒါကြောင့်မင်းစီမကိုကြီးကကိုယ့်အကိုယ်စိတ်ထဲအောင်မယ်ငါလည်းမင်းသားဘဝလာတာဖြစ်မယ်လို့တာဂိတပဲနေတော့မယ်ဆိုပြီးဟုတ်လားဘယ်သူလူတွေကြောင့်မှမယူတာဂိတမှာသွားယူတာဟုတ်လားအဲ့တော့တာဂိတမြို့မှာပဲဒီကိုယ်တော်တွေဝါကတ်ပြီးတော့ဝါကျွတ်သတင်းကျွတ်လာပြီးနေပဝရဏပြုတ်ပြီးတဲ့အခါကျတော့သူတို့ရဲ့ဆန္ဒသည်ဘာအတွက်လ
တို့မြတ်စွာဘုရားဖူးဖို့ရန်အတွက်ခိစက်ကြရအောင်ဆိုပြီးတော့ကြွသွားလိုက်တာတဲ့အဲ့ဒီအချိန်သတင်းကြောလာပြေဆိုတော့အခုကျွတ်တို့ရန်ကုန်ရာသီလို့ပေါ့အိန္ဒိယမှာကလည်းမိုးရာသီဆိုတာကဝါဥစဉ်တို့ဗမာနိုင်ငံကဝါကျွတ်တဲ့အချိန်မှာသူကမိုးဖွားဖွားလေးတွေစတာမိုးဖွားဖွားလေးတွေစပြီးတော့ရွာတာအဲ့တော့ကိုလိုဒီမှာတခါတဲ့တာဂိတမြို့ကနေတာဝတိမြို့ကိုကြွလာတာအထက်ကမိုးကလည်းတပြောင်းပြောင်းတပြ
ကိုယ်တော်တွေမှာပင်ပင်ပန်းပန်းဆင်းဆင်းရဲရဲနဲ့ကြွားကြရတာဟုတ်လား အဲ့တော့ပင်ပင်ပန်းပန်းဆင်းဆင်းရဲရဲနဲ့ဘွက်တွေအလင်းလင်းရှုံနေအလင်းလင်းနဲ့ပေးရေးပြီးတော့ကြွလာလိုက်တာဇေတောရွှေကြောင်းတော်ရောက်လာပြီဆိုတော့ရှင်တော်မြတ်ဘုရားကလမ်းခရီးကပင်ပန်းလာတဲ့သူ့သားတော်တွေကိုတုံ့ဆက်တယ်ချစ်သားတို့လမ်းခရီးမှာပျော်ပျော်ရွှင်ရွှင်ရှိခဲ့ကြရဲ့လားပြိတ္တရေပျော်ရွှင်ပါမလားအမလီဒီနောက်ပင်ပန်းတဲ့ခရီးဟုတ်လားသို့တော်လည်းပဲမန္တပါဗျာပျော်ရွှင်ပါတယ
ဘလောက်ပဲကြမ်းမှာဘလောက်ပဲညီညွတ်တော်လဲမန္တပါဘုရားတပည့်တော်တို့လံခိုင်းဟာဖြင့်
အဘောကလည်းပဲရေအကြီးထားရတယ်လို့နှစ်ထပ်သင်္ကန်းကြီးကလေးနံအောက်ကလည်းဘွက်တော်ရှင်တော်နဲ့ရုံပြီးကြွာလာရတော့ဒီခရီးလောက်ပင်မန်းနဲ့ခရီးဟာဖြင့်တပည့်တော်တို့အတွက်မကြုံမှုပါဘူးခင်ဗျာတဲ့မြတ်စွာဘုရားကိုပြန်ပြီးတော့ရှောက်ကြတယ်ဟုတ်လားအဲ့ဒီတော့မှဒီအဘသုံးစေကိုမြတ်စွာဘုရားကရှင်ညာတော်စက်ခုမြှောက်ထောက်ရှုလိုက်တော့ဩငါသားတော်လေး ဒီနေရာမှာပဲအတော်ကင်းတဲ့ယဟန္တာဖြစ်ဖို့ပါရမီပါလာကြတယ်ထူးဆန်းတာတော့ပြိတ္တအဲ့ဒီအပါသုံးစေလုံးဟာအနေဆုံးကိုတော်ကသောတာပန်အမြင့်ဆုံးကိုတော်ကအနာဂံယဟန္တာတော့တပါးမှမဖြစ်သေးဘူးပုထုဇဉ်ပါရတာမှန်ပါဘူးဟုတ်လားပုထုဇဉ်မပါတဲ့အဲ့ဒီသောတာပန်အနေဆုံးအမြင့်ဆုံးအနာဂံပုဂ္ဂိုလ်တိုင်အောင်ညီတော်အနောင်တော်အပါသုံးစေတော့ကိုမြတ်စွာဘုရားကအဲ့ဒီမှာ ဘာကိုဟောလဲဆိုရင်အနတ်မတ္တကသံသရာရဲ့အကြောင်းအဲ့ဒီမှာဟောတာချက်သားတို့သင်္ချေသားတို့ဖြတ်တန်းကြရတဲ့ဟောဒီပင်မဆင်းရဲတဲ့နန်းခရီးပြီးသင်္ချေသားတို့ဘဝသံသရာမှာခန္ဓာတွေရရပြီးတော့အချင်းချင်းပင်မကြရတဲ့ပင်မရင်းတွေနဲ့နှိုင်းရှင်ပဲဆိုရင်မပြောပါလောက်တဲ့အနေငယ်သောပင်မရင်းပါဘာပဲ ဝါစကသန္တရာတို့ကသင်္ချေသားတို့တွေသန္တရာတက်ခွင့်မှာခန္ဓာအစဉ်တွေမဆုံးနိုင်တဲ့အတွက်ကြောင့်ဟောဒီခန္ဓာဒုက္ခကြီးနဲ့ပင်မလာတဲ့ပင်မဆင်းရဲတို့သည်ချက်သားတို့ရဲ့တဏ္ဍာမှာမြောင်များစွာဖြင့်ဒီရှိလို့နေခဲ့ပါတယ်။သန္တရာကပင်မလာတဲ့ပင်မချင်းတွေနဲ့နှိုင်းရှင်ရင်အခုပင်မချင်းဟာပြောပါလောက်တဲ့ပင်မချင်းဟောရလား အလုံးသောဒုရဂရမဘောင်သူတော်ကောင်းနေလေဟောဒီဘဝဟောဒီသာသနာကြီးထဲမှာလူလာဖြစ်ကြတဲ့အချင်းဒီခန္ဓာကိုယ်ကြီးစားဖို့ရအတွက်ယုံခံကြရတယ်နေဖို့ရအတွက်ယုံခံကြရတယ်ဝှစင်ဖို့ရအတွက်ယုံခံကြရတယ်ဘဝမှာနေဖို့ရစားဖို့ရဝှစင်ဖို့ရအတွက်ယုံခံနေရတယ်ဒုပရိသပင်မသလားတတသလားပင်မနေတဲ့ ဘလောင်းပဲပင်မန်းပါလေပြောပြောအဲ့ဒီပင်မန်းနဲ့ပင်မန်းခြင်းလေးတွေဟာဘဝသန္တရာတလျှောက်လုံးမိမိပင်မန်းခဲ့တဲ့ပင်မန်းခြင်းနေနဲ့နှိုင်းရှင်များသလားနည်းသလားနည်းတယ်ဒါကြောင့်မြတ်စွာဘုရားကသင်္ချေသားတို့ရဲ့ဘဝသန္တရာမှာဟောဒီခန္ဓာကိုယ်ကြီးရလေအတိုင်းမှာမသိမှုအဝိဇ္ဇာတရားကမောဟကဖုံးလွှမ်းခဲ့တဲ့အတွက်ကြောင့်ကာမဆိုတဲ့တဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာ ကာမဂုဏ်အာယုန်နေဆွဲလန်းတဲ့တဏ္ဍာဘဝတွေကိုတောင်းတတဲ့တဏ္ဍာဘဝမရှိတာတွေတောင်းတတဲ့တဏ္ဍာတွေအချင်းချင်းနှိပ်စက်ခံရတဲ့အတွက်ကြောင့်ဟောဒီခန္ဓာတွေတဘဝပြီးတဘဝနဲ့ရလာလိုက်တာသင်္ချေသားတို့သည်လူလည်းဖြစ်ခဲ့ဘူးတဲ့နတ်လည်းဖြစ်ခဲ့ဘူးတဲ့ဗြဟ္မာလည်းဖြစ်ခဲ့ဘူးတဲ့လူဘဝမှာလည်းလူယံကလည်းဖြစ်ခဲ့ဘူးတဲ့လူလိမ္မာလည်းဖြစ်ခဲ့ဘူးတဲ့ မသိမိုင်းမဲတဲ့အာဟိတရိစ္ဆာဘဝလည်းပဲရောက်ခဲ့ဘူးပါပြီတဲ့တန္တရာမှာခန္ဓာမျိုးစုံမရခဲ့ဘူးလားဟောဒီတန္တရာတက်ခွင့်မှာခန္ဓာတွေအစဉ်အတန်းမပြတ်နိုင်တာကိုတန္တရာလေတယ်လို့ခေါ်တယ်အေးအဲ့ဒီလေနေတဲ့တန္တရာကြီးကိုပြန်ကြည့်လိုက်တော့လေတန္တရာလေတယ်ဆိုတာကခန္ဓာအချင်းချင်းပြန်ပြီးတော့ရနေတာကိုဆိုတာပါပဲ ပရိသတ်တန်တရာလေဆိုတာတကယ်တော့ဘာလေတာလဲခန္ဓာလေတာခန္ဓာမရှိရင်တန်တရာပြတ်ပြီဟုတ်လားတန်တရာပြတ်ရင်ဒုပရိသတ်တောင်းနေတဲ့နိဗ္ဗာန်ဆိုတာရပြီဒါကြောင့်ပရိသတ်တန်တရာမလေးခြင်းမှုတန်တရာမှာပင်မမှုဆင်းရဲမှုနွမ်းဆွေးမှုပူဆွေးမှုတောကပရိဒေဝဒုက္ခဆိုတာတွေမလိုခြင်းမှုဆိုရင်တန်တရာဆိုတဲ့ဇာကားကိုအသာထားခန္ဓာပေါ်မှာတွေ့တာနေတဲ့တဏှာကိုဘာဝနာတရားနဲ့ဖြတ်လိုက်ရင်တန်တရ
ကိုယ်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 
ليدي زورا كنا ليدا بابي دا
ถ้าอย่างตันตระปัจฉินเนี่ยส่วนเนาะตีนุยานิเนี่ยหอริขันธ์นาจิโกที่บอกว่าที่ตันตระด้วยมาเป็นอเมียตัวเอาขันธ์บ่มาด้วยตาเนี่ยตนาสุเรติยาสุโกตีนุพิจารณามาลูกเมื่อตัวพยากรตันตระเลระขันธ์เลระตันตระปัจฉินขันธ์บ่มาด้วยตาเนี่ยตนาโกเปียเอาพิจารณ์ ขอจานัยตาเทตนาอสงมาเอริญีนองญีโรนองเนาะอบาตงเสดีอาโตเกเนยะหานาจีติผิดกุมีเนี่ยบาผิดตัวเนี่ยเอ้อปริตัยเอริยะหานาอบาตงเสดีซ้อๆลงกาโตตาบันอนาคันอเส้นเนี่ยนาไล่ตาสีดวงสวยจ้องเนาะยောက်เนาะตันตระเนี่ยขันธ์บ่มาตรึดตานี่เนี่ยตนาโกญัสวาพยาก็ผิดผู้ฮ้อไล่ได้อาคามาขันธ์เป็ดตัวเนาะตันตระเป็ดไม่ตัวบ่ล่ะ ตันตระเป็ดตัวเองตันตระหุบกามาบาเวสิโรมเลยนี่มันไม่สิโรมเลยเดี๋ยวดีกูรอดีขันธ์เป็ดตัวเอาตนาหูเป็ดตัวเอาจูซาไล่ดอกเพราะว่าตันตระมาเป็นมันเสียดาจูมาเอามาล่ะทุบเลยแต่กระทิงอลูโกหลุไล่ไปส่วนไอ้ดิอักกะคลีโกยาเอาจีฮอล่ะแต่จูว่าเบื่อได้หมดละอเมียซงอลูอเมียซงลูบาริเมียมันเนี่ยไม่รู้ตะเกเราะปริตัยฮอริกูรอดีอาจารย์ปุบไปดอกกระทิงอลูปอลาแกดา ดีกรอดีก็รอปริตัยตันตระเนี่ยขันธ์เป็ดไม่ตัวบ่ล่ะอลุลุได้โดปริตัยก็เลยไอ้อธิอายุอยู่ไปแล้วอ๋องาโรหลุเวยานี่เนี่ยหอริกระทิงอลุโกผิดบ่ลาสิได้กูรอเม็ดตุยดิเม็ดสวาพยาศีกูรอเม็ดเยตตนามาเม็ดสวาพยาฮ้อจาတော်มูเกเดขันธ์เป็ดจ้องเตียรี่โกนาจาสุบัวไล่ได้อเฉย ขันธ์นี้เปียบิ่ดตันตระอเส้นนี้ยัดตัวบิ่นิพพานฉันตาเม็ดหมอกอยู่ในแก่จาบิ่ทีတော့ตันตระเนี่ยขันธ์เป็ดผู้จาတော့หลุยုံเนี่ยปี้บ่ล่ะทีละ6เดียวเนี่ยปี้บ่ล่ะทีกรณีขันธ์บ่มาตรึดตาได้ตนาโกอเม็ดเป็ดตัวดาติชุหมู่หม่ำหมู่ภาวนาเตียเนี่ยอเม็ดเป็ดตัวดาหุล่ะ เออชุหมู่หม่ำหมู่ภาวนาเตียเนี่ยอเมียเป็ดตัวได้ดีกว่าอบาตงเสกูอาจารย์ปุบไปတော့ญัสวาพยาก็ชวนญานเนาะสักขุญญ์จี้ไล่อ๋อจี้ซาง้าพยาเนี่ยตาတော်นี่เป็นมาไล่ตาอลนเส้นเยนี่เนี่ยขี้จี้เนี่ยมาอลนเส้นเส้นเยเยเนี่ยขี้โกผัดตันแก่ได้ดีတော့ตางาดิช้ําตาอ๋องาเบลูเมียลุอย่างก้าวมะเล ชีชีတော်ဘုရားရှင်ကိုတော်မြတ်ဒီတန်ခါချမ်းသာဖို့ဘယ်လိုခွင့်ပြုချက်ဒီပေးကလေးဆိုမြတ်စွာဘုရားအာယုံပြုလို့ရှင်ညာတော်စက်ခုမျောထောက်ရှုတဲ့အခါမှာဩရှင်ရှင်ရှင်တော်ဘုရားရှင်ကိုတော်မြတ်ကြီးတော်ဒီတန်ခါတော်အရှင်မြတ်ဒီချမ်းသာဖို့ရန်အတွက်ကထင်အလူကထင်သင်္ကန်းကိုခွင့်ပြုတော်မူခဲ့တယ် ဟောဒီကတိအလုကတိသင်္ကန်းကိုရလိုက်လို့ကတိခင်းဝင်ရရင်သံဃာတော်အရှင်မြတ်တို့သည်ငါမျိုးသောအဘက်ကလုကင်းကုန်၍ချမ်းချမ်းသာသာရှိကြလိမ့်မယ်အဲ့ဒီမှာမြတ်စွာဘုရားရှင်ညာတော်နဲ့မြင်တော်မူတယ်ဟုတ်လားရှင်ညာတော်နဲ့မြင်တော်မူလိုက်တဲ့အချိန်ညမှာ อนุสานามิภิกขเวโหตังโหทานังภิกขุนังกฐินังอัตถริตุจิตตารุเนี่ยวาโสลาภิญโญติยะกาเนตะเถญโญลาภิญนี่ปวารณาปิฏิณีตันอังวาจุวาปัจฉิมะสิเวเนวามะถะรอมูจะเรงาพะยะเยตารอตังฆาโรศีญญัตตุติ တဂါရမဘောင်းသူတော်ကောင်းတွေလူတန်းနဲ့ကထင်သင်္ကန်းကိုအလူခံကြကုန်၍ကထင်ခင်းခွင့်ရရပြီလျင်အာဘငါမျိုးကလူကင်းကြစေလို့ဒီယဟန်အပါသုံးစေကိုအကြောင်းပြုပြီးတော့မှကထင်အလူဆိုတာမြတ်စွာဘုရားခွင့်ပြုခဲ့တာဟုတ်လားအဲ့တော့မြတ်စွာဘုရားခွင့်ပြုတဲ့နေရာမှာစကားလုံးလေးတစ်လုံးပါတယ်ဟုတ်တန်ဟုတ်ဌာနဘိက္ခုနာ ပရိသတ်ပါဠိလိုမြန်မာလိုပြန်ရင်ဝါကနေထတော်မူကြတဲ့ပုဂ္ဂိုလ်ကြီးကထင်ခင်းတဲ့နေရာမှာတန်ဃာတိုင်းကထင်ခင်းဝင်ရှိဘူးပရိသတ်တန်ဃာတိုင်းခင်းဝင်ရှိရလားဝါဇုလာပြီကျော်တည့်ရဒီကြောင်းတိုင်းမှာဝါကပ်ပြီးတော့သရင်ကျော်လာပြီနေ့ပဝရဏပြုတိနေ့တိုင်အောင်ဝါမကျိုးဝါမပြတ်ဖဲနဲ့ဝါကိုမှန်မှန်ကန်ကန်တိတိကျကျပြည့်ပြည့်စုံစုံရတဲ့ယဟန်မှတာလည်းရင် ကထင်အလှူကိုခံပြီးတော့ကထင်ခင်းခွင့်ရှိတယ်။ကဲဝိနည်းစည်းကမ်းနဲ့မများဘူးလား။ဒီတော့ဒီကနေ့ခေတ်ထဲမှာတော့ပရိသတ်ဝါမကျိုးဝါမပြတ်တဲ့ပုံပေါ်တွေအများကြီးရှိပါတယ်။
ဟုတ်လားတို့ပရိသတ်ရဲ့အလှူသည်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ဇေတုံရွှေကြောင်းတော်မှာဟောဒီရဟန္တာဘဝတိုင်အောင်ရောက်သွားတော့မူကြတဲ့ဗတ္တဝဂ္ဂညီနောင်၃ချက်ကိုအကြောင်းပြုပြီးတော့ကထိန်အလှူကိုဒကာဒကာမတွေကလည်းလှူခွင့်ရစေတန်ဃာတော်ရှင်မြတ်တွေကလည်းအလှူခံပြီးတော့ကထိန်ခင်းခွင့်ရစေလို့ခွင့်ပြုခဲ့တဲ့အလှူဖြစ်ပါတယ်မှတ်မိပြီလားမှတ်မိအောင်လုပ်ထားနော်ဘာဖြစ်လို့လဲဆိ
ဒီလေလှူခြင်းနဲ့တရားတရားတွေတဖွာဖွာပေါ်နေနေပဲဘာပဲပြောပြောခိုးလှူတဲ့အလှူကိုသိပြီးတော့လှူရတာနဲ့မသိပဲလှူရတာဘုရားကပို့ပြီးတော့ဝန်တာပါလေအခုဒုပရိသတ်လှူလိုက်တဲ့အလှူဟာတာမန်လေးပဲထုံးစံတိုင်းလှူတာပဲဖြစ်ဖြစ်တောင်ဝတရားရလှူလိုက်တာပဲဖြစ်ဖြစ်ဒီကထင်သင်္ကန်းကိုအလှူခံွင့်ရသွားတဲ့ကိုတော်တွေမှာကထင်ခင်းပြီးအခုခုနကမြတ်စွာဘုရားခွင့်ပြုလိုက်တဲ့ကထင်အာနိသင်အကျိုးတရ
ပါဘာကြိုးတွေလဲပရိသဗေနီညာတဲ့အကျိုးကတကျိုးဟုတ်လားဒီကလေးဒါကြီးပေါက်တဲ့အကျိုးကတမျိုးဟုတ်လားကျွတ်တော့လည်းလေဟုတ်လားကံကတော်တော်ကိုမကောင်းဘူးယူသနာပလာကဒီနေ့မဲပေါက်တယ်ကိုကကိုထင်တာဟမ်ငါကဒီလောက်မညံ့တဲ့ဘုန်းကြီးဆိုတော့နံပါတ်1ကြီးညာပေါက်မလားတို့တော့လိုချင်လို့မဟုတ်ပါဘူးဟုတ်လားပေါက်ဖို့ချင်တာပေါက်ပြီးမှပြန်လူခဲ့ဆိုရင်ကြီးကြီးနန်းနန်းလူမှာကိုဘလောက်ကံကောင်းလဲ
ဒီနောက်ဘုဘေးတဲ့ကတော့ဘယ်လိုလုပ်ထိပေါင်းတော့မလားဟဲ့တော့ဒကာရမတွေကလှူလိုက်တဲ့သင်္ကန်းကိုကထင်းခံခွင့်ရသွားတယ်ကိုတော်ဒီကထင်းအကျိုးတရားဘယ်နှမျိုးရလဲငါမျိုးဟုတ်လားအဲ့ဒီကထင်းအကျိုးတရားငါမျိုးကိုတော့ပြောခဲ့ဦးမှာဖြစ်မှာတရားဟောတာဘယ်နှနာကြီးကြားသွားပြီလဲဟမ်တနာကြီးဆန်းကားဩမိဇိမာကိုကြီးမဲအလေတက်တယ်ပဲနေတော့မယ်ဟုတ်လားဆန်းကားမနဲ့ခေါ်ဦးမယ်ဟုတ်လားအ
ဘာပဲစာနိုင်ထားနိုင်ကိုယ်သာပိုင်ငါဆိုင်ကထိန်ကျူမပန်းမကြယူမသွားပင်စာနိုင်ထားနိုင်ကိုယ်သာပိုင်ငါဆိုင်ကထိန်ကျူ အဲ့ဒါရှင်းရှင်းလေးပဲဟုတ်လားပါဠိတွေမသုံးတော့သို့ပရိသတ်ကပါဠိများရင်မကြိုက်ဘူးနံပါတ်၁ကကထိန်ခဲလိုက်ပြီးတာ ਨੇ တပြိုင်တည်းဟောဒီပူတော်ကြီးရဲ့နှလုံးသားထဲမှာတီးသွားတဲ့ကုဒကမြင်းမြန်ခိုင်ခန့်သွားတဲ့အကျိုးတရားငါးပါးဆိုတာရှိတယ်အဲ့ဒီအကျိုးတရားငါးပါးထဲမှာနံပါတ်၁အကျိုးကဘာလဲဆိုရင်မပံမကြားပရိသတ်ဘာတဲ့လဲမပံမကြားတို့ပရိသတ်မပံမကြားဆိုတာဥစဉ်တို့ယဟန်နေမှာ ဥမာတရားရောက်ကနေပြီးတော့ဒီเจ้าနိုင်ကိုသံဃာဘယ်နှပါဆုံးဖို့မေးကြွားဖို့ပြင်ပါတယ်ခင်ဗျာဆိုပြင်ထားရင်ဟောနောက်တစ်နေ့ကျရင်ဒီကိုတော်ကဟိုမှာသံဃာတပါးနဲ့မြင်နေတယ်ကို့ကိုမြင်နေပါလျက်ကနေဘာမှမပြောဘူးဟာဖေအိမ်သွားလိုက်အောင်မယ်ဆိုပြီးတော့ထွက်သွားငါဘုသူ့အိမ်ကပြင်တာငါတော့အဲ့အိမ်သွားစားလိုက်အောင်မယ်ဆိုပြီးကြွားသွားတယ်ကြွားသွားတယ်တကယ်ဆိုရင်ပရိသတ်ကြီးမိမိကနေပြီးတ
ဒီအဘကိုမှာကျွေးပြီးတော့စေလို့ပြီးခဲ့တာလဲဆိုရင် အများဆုံးအရှင်ဆုံးပြောရရင်တော့မြန်မြန်တင့်နိုင်တဲ့အာဘဖြစ်လို့မြတ်စွာဘုရားကလွတ်စေလို့ပြီးခဲ့တာဟုတ်လားဘယ်ကိုယ်တော်လေးလွတ်တာလဲဆိုရင်ကထိန်ခင်းဝင့်ရလို့ကထိန်အာနိသင်ရတဲ့ကိုယ်တော်လေးလွတ်တာဟုတ်လားဒါကြောင့်ရှေးကဖိတ်ထားတဲ့တရားဓမ္မတွေဆွမ်းပင့်ထားတာဘယ်လောက်ပဲရှိရှိကိုကြွားကျင်တဲ့နေရာကိုပန်ကြားလျှောက်ထားစရာမလိုပဲနဲ့ကြွားခွင့်ရှိတယ်လွတ်လပ်လက်ပေါ့ပေါ့
ငါးပါးတည်းကနံပါတ်1အကျိုးကိုရလိုက်တာဟုတ်လား
အဲ့တော့အဲ့ဒီအကျိုးကိုခုနကပြောသလိုပဲဘယ်လူပဲနဲ့ဘယ်ပြာမှာဘယ်တရားမင်းများမှာမဖြစ်နိုင်ဘူးဟုတ်လားမြတ်စွာဘုရားဝီနည်းဒေသနာတိတ်္ခာဘုပညာခဲ့တဲ့ဒီတိတ်္ခာဘုအားလုံးကိုတကုအာနာကြီးမာတဲ့ရှင်မင်းရဲ့နတ်တရားဘယ်သူကဖြစ်ဖြစ်ဟာနေသေးတယ်တိုးလိုက်အောင်မယ်ညာနေတယ်လျှော့လိုက်အောင်မယ်လို့တိုးလို့လည်းမရဘူးလျှော့လို့လည်းမရဟော တူမရပါဘူးရှော့မရပါဘူးဆိုတော့ဝိနည်းသိက္ခာဘုရားထဲမှာဒုပရိသတ်ကကထင်ခင်းဝင်ရသွားတဲ့ကိုတော်တွေမှာအခုသိက္ခာဘုရားတပါးလွတ်မသွားဘူးလားလွတ်သွားတယ်အဲ့ဒါဘယ်သူကြောင့်လွတ်တာလဲဒုပရိသတ်သင်္ကန်းလှုပ်လို့လွတ်တာဟုတ်လားအဲ့တော့စဉ်းစားကြည့်စမ်းဘယ်လူဘယ်နဲ့ဘယ်ပြာမှာဘယ်အာနာရှင်မှနှုတ်ခွင့်မရတဲ့ဝိနည်းသိက္ခာဘုရားကိုဒုပရိသတ်ကနှုတ်မပေးနိုင်ဘူးလားကိုတော်တွေမှာအ
ဆိုရင်တို့ပရိသတ်ရဲ့တန်ဃာတွေဟာဘလောက်များဝန်းနေစရာကောင်းလဲအခုတော့တရားဓမ္မပေါင်းသူတော်ကောင်းတွေကမညံဖုန်ညံရသည့်အထိလှူဒါန်းရအောင်ရောက်မသွားဘူးလားရောက်သွားတယ်ဟုတ်လားဒါဆိုရင်မပံမကြားပြီးတော့ရှုမသွားပဲနမနစ်ကဘာလဲရှုမသွားပဲဦးဇင်းတို့တွေမှာတန်ဃာတွေမှာလေယဟန်ဖြစ်ပြီးပြီဆိုတာနဲ့တိစီဝရိတ်လို့ခေါ်တယ် ဟောဒီအောက်ကသင်္ကန်းကသင်္မိုင်သင်္ကန်းအဘောကသင်္ကန်းကဧကတိသင်္ကန်းဒီဘောမှာနောက်ထပ်ပါသေးတယ်နှစ်လောနှစ်ထပ်ချုပ်ထားတဲ့ဒုက္ခသင်္ကန်းဆိုတာသင်္ကန်း၃တယ်။တွားနေရာကိုယူရတယ်။တညာလေးတောင်ကင်းခွင့်မရှိဘူး။တညာလေးတောင်တညာလေးကိုအဲ့သင်္ကန်းနေနဲ့အတူမနေဘဲနဲ့မရဘူး။သင်္ကန်း၃တယ်နဲ့အမြဲတမ်းဧပိထေဧပိထိုင်းနေရတယ်။အဲ့ကြတော့ဒီမှာနှစ်ထပ်သင်္ကန်းကြီးဆိုတာအလွန်လ
ဟုတ်ကထင်ခင်းွင့်ရလိုက်လို့ဒုဒကာတော်မတွေကသင်္ကန်းလူလိုက်လို့ကထင်များခင်းပြီးသွားပြီဆိုရင်ဟောဒီကိုတော်တွေပြောစရာကောင်းလိုက်တာတဲ့မိုးရွာတယ်သွားသွားနေပူတယ်သွားသွားတပေါင်းလာပြည့်နေအထီအဲ့ဒီကိုတော်တွေ no problem ไม่อยากรู้ตั้วไม่ลงนะเพราะจะย่าเลยลูกนอกก็บาลามาซุแล้วหรอเออติงงานต้องเลยลูกอยู่เสียไม่รู้เด้คยี้ก็ป๊อกๆป๊าๆลุ่ลๆแล่ๆเนี่ยหรี่ 4 นัมเบอร์3ก็ซ้าหน่ายเนี่ยนัมเบอร์3ก็บาเลยซ้าหน่ายเนี่ยซ้าหน่ายเนี่ยเอ้อล่ะปริศนาตอๆนี้ก็อ่านอ้อบ่กองน่ะเมษวะพญาชวนญาณเนาะอะกุยังโกမျိုးตุမျိုးသားตอๆมะๆหาพ้องนี้ดิเนี่ยสภาပြောลุษิงอศีปิๆပြောได้ๆดูดุติยามาบะเนยเอาหลอกสิดุติยามาเตยะเตยะเอาหลอกสิบาเลยฮะเอ้อล่ะปริศนาตะจุตะกาตะกะมาดิสภาပြောเองเนาะ เจ้ามาตริเดทาลงเนาะเอ๊ะจม้าตัวนี่เอ๊ะพ่อมงโกค่ะบีแล้วพี่แล้วเอ๊ะพ่อมงยินตะบี้ตัวตัวเอ๊ะศีลอะเลชุบแช่ขั้นฮล่ะเอ็งยောက်ได้อาการจม้าตะไคตะไคเนี่ยตะเปียจม้าพะมันละบาอกลงเล็บปัดม้านี่ล่ะไอ้ตัวไอ้อมาเนี่ยเบ็ดที่ปาลาเลยสรพ่อนี้เนี่ยยินนี่ลาไปสรฮล่ะพ่อมงเอ็งมาลิประสงค์ตุจี้ที่ย่องนี่เด้เบิกก็ปุไล่ค่ะฮล่ะลาซะบาล่ะอะหนูမျိုးขอรายก็ไม่ใช่หูล่ะ တချို့ဗျာကျုံးတဲ့အလွန်ရင်းကြီးတဲ့ဓမ္မကြီးတွေဆိုရင်တယ်လီဖုန်းဆက်ဆင်းတိုင်းလာအဲဘုံဘုံစုတ်ကတ်တွေဘာတွေမကြောက်ဘူးလားဟဲ့ဘုန်းကြီးနေတိုင်းဘသူကပြင်ကြမှာလဲအဲအဲ့ဒါကိုအိမ်မှာလာစားပါလားဒီမှာပစုံတို့ချက်ထားတယ်ဟုတ်လားခေါ်တာတွေမရှိဘူးလားရှိတယ်ဘုန်းကြီးပြိတ္တကတိအာနိတ္တံမရရင်အဲ့ဒီလိုပြင်တာမျိုးကိုမစားကောင်းဘူးဟုတ်လားအယုံဆုံးပြိတ္တကြီးမနေ့မှာတပည့်တော်တ
ဒီမှာစားရင်စားရင်တလုံးချင်းတလုံးချင်းအဘတ်တရားထင်တယ်လူဟုတ်လားအဲ့တော့ရသော်ဘုရားအဲ့ဒါကိုသိပုံရတယ်ဒါကြောင့်လေရသော်ဘုရားကစားနိုင်တဲ့တရားဓမ္မပေါင်းသူတော်ကောင်းတွေကနားလည်လို့ဖြစ်ဖြစ်နားမလည်လို့ဖြစ်ဖြစ်ယဉ်နိုင်လို့ဖြစ်ဖြစ်မယဉ်နိုင်လို့ဖြစ်ဖြစ်ခမေစားကြွားပါလို့ခေါ်ခေါ်ခေါက်ဆွဲစားကြွားပါလို့ခေါ်ခေါ်ဘယ်လိုပဲပင့်ပင့်အဲ့ဒီဆုံးကိုစားခွင့်ရှိ
ရသွားတယ်ဟုတ်လားကျုပ်ကကြောင်းမှာတော့လည်းပြောပါတယ်ဒီစကားခဏခဏပြောရမှာဟုတ်လားဥပမာပေါ့ဗျာ
ဟုတ်တခါကြီးတကယ်မကြီးတွေအော်ဘုန်းကြီးတွေစောစောလည်းတပွဲခေါ်ထားရတယ်အခုလည်းခေါ်ရပြန်ပြီဒီလောက်ပင်မနာလည်းရှေးမပြီးမပြီးနိုင်ဘူးတော့ဟုတ်လားသူခင်ဗျာမောစာမှာပဲကြောင်းရောင်ဖုံးဆက်လိုက်ဖုံးဖို့ရေးပင်မနာလည်းမနှက်ဖန်ကြရင်အာယုံဆုံးကိုကြောင်းမှာငပိတွေတို့စရာတွေစားမနေနဲ့ဖရိတ်ဖက်ကိုတပိတော်တို့ရေခါတင်သွားကြမယ်ဆိုရင်လည်းခေါ်လို့ရတယ်ဟုတ်လားဖုံးနဲ့ခေါ်လဲရတယ
ตะบองลาบี้จ่อน้องเตยะนี่จ้ามาพ่อมุร้อยกันเนี่ยตั้วจ่าไม่ขอเลยยะเด้ขอผู้ไปหลุดรอดเฮ้อะถ้าขอดากันแล้วเนาะจี้อ๋อเนาะนอกจากนี่โดจาปิ๊ดมานองดายะเนี่ยมั้ยขอได้ปาเมกก็เลยโหตะบองลาบี้นี่ดีไปยะเด้ตะบองลาบี้จ่อน้องเนี่ยมายะดาบ่ล่ะตะบองลาบี้จ่อน้องเตยะนี่จ้ามาพ่อมุร้อยกันเนี่ยตั้วจ่าบ่ลงเนี่ยเนถ่ายหลุอบัดเต็นเนี่ยบ่ล่ะเออตะบองลาบ่ปิ๊ดกันขอมันน่ะพันซะบี้ขอลุยะเด้
ထားနိုင်ဆိုတာဦးဇင်းတို့မှာသင်္ကန်းနေရလာပြီဆိုလို့ရှိရင်ဟောဒီသင်္ကန်းနေကိုဟောပရိသတ်ရေကပ္ပဘိန္ဒုထိုးရတယ်တဲ့လူလိုပြောရင်သင်္ကေတအမှတ်ကလေးတွေဒီတောင်လေးထဲမှာထင်ထင်ရှားရှားအဝိုင်းလေးတွေကွင်းထားရတယ်သင်္ကန်းတစ်စုံရတဲ့ရတဲ့တင်းတင်းထားခொနည်းရဲ့မပြည့်ခင်အတွင်းမှာအဲ့ဒီလိုထိုးရတယ်မထိုးဘဲနဲ့ထားလိုက်တာနဲ့ခொနည်းရဲ့ကြော်သွားပြီဆိုရင်အဲ့ဒီသင်္ကန်းရှိတိုင်းရှိတိုင်းကအဘတ်တင်နေတာဟုတ်လားအေးဒါကြောင့်အဲ့ဒီအာဘတ်ကလည်းပဲလွယ်လွယ်လေးသိနိုင်တဲ့အာဘတ်ဖြစ်လို့တဲ့မြတ်စွာဘုရားကသင်္ကန်းนี่ဘယ်နှစုံလားလူလားလူဘလောက်လားလူလားလူကပ္ပဘိန္ဒုထိုးစရာမလိုတော့ဘူးတဲ့မင်းတို့ရသလောက်အခန်းထဲထည့်ဗီဒီယိုထဲအကုန်လုံးသိလို့ရတယ်ကွာတဲ့မြတ်စွာဘုရားကပတ်မိပြီးခဲ့တာဟုတ်လားအဲ့ဒါလည်းပဲပြိဿယလူဖို့ပဲလူတော့တယ်ဟုတ်လားကျုပ်ကြောင့်ကျေတယ်အခန်းအများကြီးရှိတယ်ဟုတ်လားတတ်နိုင်လို့ဘယ်နှစုံလူမလဲအကုန်လုံးယူလို့ရတယ်ဟုတ်လားဘာမှထိုးစရာမလိုပြိတ္တယ်ဟုတ်လားဒါကြောင့်စားနိုင်ပြီးတော့ထားနိုင်သင်္ကန်းကိုရလာသမျှသင်္ကန်းကိုကပ္ပဘိန္ဒုမထိုးဘဲနဲ့ကြိုက်တဲ့လောက်ထားလို့ရတယ်တဲ့နံပါတ်5ကကိုသာပိုင်တဲ့ပြိတ္တယ်နံပါတ်5ကကိုသာပိုင်တို့တရားဓမ္မတွေပိုင်နေတဲ့ပစ္စည်းဥစ္စာကိုတယောက်ယောက်ကနေပြီးတော့လမ်းမလွတ်ဘူးနောက်ဆုတ်ပြီးခိုင်းရင်ကျင်းတတ်ပါမလားဒီကားကြီးကအခွန်ဘလောက်ဆောင်လဲမဆောင်ရင်ပြန်သိမ့်မယ်ဆိုတာကျင်းတတ်ပါမလားအေးအဲ့ဒါပဲကိုယ်ပိုင်ပစ္စည်းလေးနဲ့နေရတာစိတ်မချမ်းသာဘူးလားဒီမှာလည်းပဲမြတ်စွာဘုရားကနေကထိန်သင်္ကန်းဆိုတာအေးခုနကပြောဖို့ကြံသွားတယ်ကထိန်သင်္ကန်းဆိုတာတန်ခိကတန်ခါကိုပဲလှူလို့ရတယ်ပုပ်ကိုလှူလို့မရဘာလို့လှူရမလဲတန်ခါကိုပဲလှူရတယ်မင်းစီမကောင်ကြီးကထိန်ကိုတော်ကကထိန်သင်္ကန်းကတ်လှူပါကြီးဆိုရင်ခင်ဗျားတို့လည်းဘာမှမရဘူးဟုတ်လားကျုံလည်းပဲအာနိသင်ရလို့တဲ့ဟုတ်လားဒီတော့ကထိန်အာနိသင်အကျိုးတရားဘယ်နှမျိုးလဲနံပါတ်1ကမပန်မကြနံပါတ်2ကယူမသွားပဲနံပါတ်3ကစားနိုင်အဲ့ဒါလေးမမေ့နဲ့နော်ဟုတ်လားဩဘုန်းကြီးနေဘယ်အချိန်ခေါ်ခေါ်စားလို့ရတယ်ဘလို့ခေါ်ခေါ်စားလို့ရတယ်မေ့မနေနဲ့ဟုတ်လားအဲ့ဒါကိုရှုတိမနက်ပန်စောင့်ပါပဲဟုတ်လားဘယ်အချိန်ခေါ်မလဲစောင့်ပါမပန်မကြယူမသွားပဲစားနိုင်ထားနိုင်တဲ့နံပါတ်5ကကိုသာပိုင်ငါးဆိုင်ကထိန်ကျိုးတဲ့ဟုတ်လားအဲ့တော့အဲ့ဒီအကျိုးတရား၅ပါးကဘယ်သူတွေရတာလဲ။တန်ဃာတော်ရှင်မြတ်တွေရသွားတာ။ဒီတန်ဃာတော်ရှင်မြတ်တွေရသွားတဲ့အကျိုးတရား၅ပါးကို၅ပါးကိုတပါးသောလူနဲ့ပြန်မာတတ္တဝါဘယ်သူကနေပြီးတော့ဖြည့်ဆည်းခွင့်ရှိတယ်လဲ။ရှိဘူး။ဒါကြောင့်မြဲတဲ့ခိုင်တယ်ဆိုတာအဲ့ဒီအကျိုးတရား၅ပါးကိုကထင်ခင်းပြီးသွားတာနဲ့မြဲသွားတယ်ခိုင်သွားတယ်ပိုင်သွားတယ်တဲ့။ဒါကြောင့်အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းတွေဒီကနေ့မြဲမြံခိုင်ခန့်နဲ့အလှကိုလှူလိုက်တာအောင်မြင်မသွားဘူးလားအောင်မြင်သွားပြီတဲ့ဒါကြောင့်အာလုံးတို့ပြိဿဒီလောက်ဆိုရင်ကထိန်အာနိသင်အကျိုးတရားသိလောက်ပါပြီဒါဆိုရင်ကထိန်လှူတဲ့တပည့်တော်တို့မှရောဘာအကျိုးတွေရလဲတတိတံပါကံဇနီတိတဲ့တူသောအကျိုးဆိုတာပေးတာပဲမပန်မကြမဲနဲ့သွားခွင့်ရအောင်ကိုတော်ကြီးလှူလိုက်တဲ့အတွက်အေးတို့ပြိသက်တွေလည်းပဲဥပမာနိုင်ငံခြားသွားမယ်ဆိုရင်တော့ဒါ passport လေးပါလိမ့်မြန်မြန်ရတာပေါ့ဟုတ်လားမြန်မြန် passport ရခြင်းကတိလှူလှူရဟုတ်လားနောက်တဲ့2ရက်3ရက်ကြာသေးတယ်ဟုတ်လားယူမသွားပဲတဲ့ဟုတ်လားခီးသွားတဲ့ဆိုရင်ဟိုဟာတရားတွေယူစရာမလိုဘူးဟုတ်လားဘာမှမယူပဲနဲ့ရောက်တဲ့နေရာမှာဝတ်စရာလည်းအဆင်သင့်နေစရာလည်းအဆင်သင့်စားစရာလည်းအဆင်သင့်ဆိုပြီးတော့လွယ်လင့်တဲ့အကျိုးများကိုပြန်ပေးပါလိမ့်မယ်တဲ့စားနိုင်ထားနိုင်တဲ့ပြိသက်ရင်ချမ်းသာပေမဲ့ချမ်းသာတယ်လို့စားနိုင်ရလားစားနိုင်ဘူးကထင်အလူလူတဲ့ပုံကိုယ်ကြီးကြတော့ကထင်အလူရဲ့ပြန်ပြီးတော့ပြီးတဲ့အကျိုးကပြည့်စုံတဲ့စီးပွားရေးပေါ်မှာကြိုက်တယ်လို့စားသုံးခွင့်နေရလာလိမ့်မယ်စားခြင်းကြောင့်ယောဂဘယမဖြစ်စေပါဘူးတဲ့ထားနိုင်တဲ့
ญาติเมียซีเซอุตสาหะนี่กูอกုံลงลุติရှင်ญาท้าโลยาดุติရှင်ญาท้าแล้วบาลงนะนอกก็อคงอตุไล่ไล่ตามมานะถ้าอย่างซ้าไหนท้าไหนกูตาป่ายเนี่ยนอกซงกูป่ายเนี่ยปิสิกูเลยยันดูမျိုး 5 ပဲပိုင်ပိုင်နိုင်နိုင်နဲ့တရားဘာဝနာရှုမှတ်ပွားပြီးတော့အသုံးချနိုင်၍တန်တရာလွတ်ကင်းနဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါလိမ့်မယ်။ဒါကြောင့်အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းတွေကတိအလှူနဲ့တကွာအလှူဒါနပြုတိုင်းပြုတိုင်းမှာသူတော်ကောင်းတို့ရဲ့မူငါချက်ကိုပေးတန်တဲ့ဖွယ်တိုင်းပြီးတော့ရအောင်ပိုင်အောင်ယူကြပါလို့ပြောရင်းနဲ့ဒီကနေ့ညတရားကိုသင်ရစို့ ဘေကဝေပရိသတ်၄ပါးချက်သာချက်သမီးတို့ဒုံမေသင်ချက်သာချက်သမီးတို့သည်ဘေကဝေပရိသတ်၄ပါးချက်သာချက်သမီးတို့သဗ္ဗရိသဒါနာနိဘုရားအလောင်းသူတော်ကောင်းကြီးတို့လှူဒါန်းကြတဲ့အလှူဒါနရဲ့မူငါချက်တို့သည်အိမာနိခေါ်ပြင်းစာအိငါမျိုးတို့ပါသည်ကတမာနိပြင်းစာဘေငါမျိုးတို့လို့ဆိုရင် ဒါဒါယဒါနံဒိဋ္ဌိယုံယုံကြည်ကြည်နဲ့ဒါနံပေးလူကြပါဘေကိုဤသကိစ္စဒါနံဒိဋ္ဌိလူဝေဝုဒုနဲ့အလူခံပုဂ္ဂိုလ်ကိုယုံယုံသိသိနဲ့ဒါပေးလူကြပါဘေကိုဤကာလေနဒါနံဒိဋ္ဌိဒီကနေ့တို့တရားဓမ္မပေါင်းသူတော်ကတို့လှူဒါန်းလိုက်တဲ့ကတိအလူကဲသို့သောကာလဒါနမျိုးကိုရအောင်မိအောင်ပေးလူတတ်ကြပါဘေကိုဤအနုဂိတစေတောဒါနံဒိဋ္ဌိ မိမိတို့လူရန်လိုက်တဲ့လူဝဲဝုဒုရဲ့အပေါ်မှာငဲကွက်တွဲတာတဲ့စိတ်ကင်းပြီးတော့ပြတ်သားတဲ့စိတ်ဓာတ်နဲ့လွတ်လွတ်ဆွန်ကျဲပြီးလူရန်ကြပါဘေကုန်၏အတာနင်းစာပရင်းစာအနုပဟိစာဒါနံဒိဋ္ဌိကိုယ်အလူကြတော့ချီးမွမ်းသူများအလူကြတော့ကဲ့ရဲ့ရှုပ်ချခင်းကြကုန်၍လည်းပဲဒါနံအလူဒါနကိုဒီတိပေးလူတတ်ကြပါဘေကုန်၏ ဘေကဝေပရိသတ်၄ပါးချက်သာချက်သမီးတို့သဗ္ဗရိသဒါနာနိဘုရားအလောင်းသူတော်ကောင်းကြီးတို့အလူဒါနာပြုလုပ်တဲ့အခါမှာထားကြတဲ့မူငါမျိုးတို့သည်ဣမာနိခေါ်ပြင်းစဣငါမျိုးတို့ပါသည်ဤသည်သောဘဂဝါဘုန်းတော်ချောင်းပါသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်အောဇာကရုဏာရှိသွားမေတ္တာအဖြင့်မင်းကြတော်မူခဲ့ပါပေသတည်း ဒေသေတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနသာဓုသာဓုတိပါတထာသာရဟောတရားနာလာကြပါれအများတကားဓမ္မပေါင်းသူတော်ကောင်းတို့ဒုံမေသင်သူတော်ကောင်းအပေါင်းတို့သည် သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘဝသုဒ္ဓအပြာပြာကိုပေးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏။တန်ဒီကံဝဋ္ဌံတော်မှာဒေသီတံတဆေခံကားဟောကြားအပ်သောဣမံဓမ္မဒေသနံဒုဒ္ဓဃာရမပေါင်းသူတော်ကောင်းတို့၏အသက်သွေးချွေးကိုယင်းလို့ရလာတဲ့ဖြူစင်တဲ့ငွေကြီးကိုထုလို့ကိုမြတ်စွာဘုရားရဲ့သာသနာနှင့်တကွာလူစရာတန်းစရာဌာနအလုံးမှာ လူကြလေတိုင်းလူကြလေတိုင်းမှာဖြင့်သူတော်ကောင်းတို့ရဲ့လူချင်းမျိုးနဲ့သာလူလိုက်ခဲ့မယ်ဆိုရင်ဘဝသန္တရမနိဗ္ဗာန်ချမ်းသာနဲ့နီးနိုင်တဲ့အတွက်ကြောင့်သူတော်ကောင်းတို့ရဲ့အလူဒါနာပြုတဲ့မူငါချက်နဲ့ဆက်ရှင်သောဣတိယဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုံသိနာကြကြကုန်ပြီသည့်ဖြစ်၍ အဘိနန္ဒနာစေတနာလွန်နှစ်သက်ရှင်လံဝံမြဝန္တာအပိတိဖြာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်ခါတိုင်းခါတိုင်းတော့ဖြင့်အချင်းကိုကွက်တိကြွကြွလိုလာလိုက်တာဒီကနေ့ကြတော့ငါတို့ကကိုနာယီပြီးမယ်လို့မှန်းလို့လာလိုက်တာဩသူနောက်ကြတဲ့အတွက်ကြောင့်အခုတော့ကိုနာယီခွဲကြမှာပြီလာတယ် နိုင်ဝကြီးတောင်ပို့ပြီးတော့ထိုင်လိုက်ရတဲ့တော်လို့စိတ်ထဲမှာညောင်းသွားလို့များပင်မှာပင်မှာလာသမျှကာလပတ်လုံးဟောဒီကိုယ်တော်ကိုကြည်ကြည်ပြီးတော့မနှောရီမွှင်တိုင်းလို့ဒေါသတွေပွားနေကြမယ်ဆိုရင်
ပရိသတ်ဤအပြစ်တော်တင်းရင်လည်းပဲကျုပ်ကပြန်ပြီးတော့ရှင်းမာပါပဲမြန်မြန်ပြင်ပါဒီကိုယ်တော်လည်းပဲဟိုမှာတဏှာဤဒီမှာတဏှာဤနှစ်နာဤအပြီးဟောမယ်လို့စိတ်ထဲမှာစိတ်ကူးလေးနဲ့ပြောလာခဲ့ပြီမဲ့အားလုံးခမရတို့ကမိတိုင်းမိတိုင်းပြုံးပြုံးပြီးတော့ပဲပြပါတယ်ပြန်ပြီးတော့မဖြေနိုင်ကြပါဘူးဟုတ်လား လူလိုက်တဲ့ကတိနေကလည်းအချိန်ချင်းကတိဆိုတာတော့ဘာမှမသိတဲ့အတွက်ကြောင့်ဒီကိုယ်တော်ကလေးစားတဲ့အလို့အချိန်ချင်းမေးလို့အချိန်ချင်းဖြေအချိန်ချင်းဟောပါမှာဒီကိုယ်တော်မောပေမဲ့လည်းပဲနားတော့ရှင်းတော့ပါပြီအေးဒါကြောင့်သူတရားရှိတာမဟုတ်ဘူးငါတို့ညံ့လာရဲ့လို့ကိုကိုကိုပြန်အပြစ်တင်အမှန်ကိုမြင်ပြီးဆိုရင်တော့မကောင်းတဲ့စိတ်တွေဖယ်ခွာ ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိရှားကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာသာသာသုံးရင်သုံးဝါနှုံးမြတ်ဟာ၍ကောင်းစွာမသွေကျွေးလိုက်ကြလေကုန်များသတည်း Yeah.
တရားတွေပြန်လည်သိကြပြန်လည်မိတ္တာကိုလည်းပေါ့သူ့နိုင်တဲ့ဒီလိုပေါင်းများဖြစ်ကြပါစေ။